မြတ်စွာဘုရားဤသာသနာတော်နှင့်တွေ့ကြုံနေတဲ့အခါမှာအရေးကြီးဆုံးလုပ်ငန်းကမိမိတို့ဘာသာမှာသီလသမာဓိပညာဆိုတဲ့ဤခြင်းသုံးခုပြည့်စုံအားထုတ်ဖို့အရေးကြီးဆုံးပဲသီလလည်းပြည့်စုံရမယ်သမာဓိလည်းပြည့်စုံရမယ်ပညာလည်းပြည့်စုံရမယ်သီလဆိုတာဘာလဲဆိုလို့ရှိရင်လူများမှာအောက်ထစ်ဆုံးအားဖြင့်၅ပါးသီလပြည့်စုံရမယ်ရာများမှာတော့ပတိမောက်သီလပြည့်စုံရမယ်ဒီသမารီလောက်နဲ့လဲစိတ်မချသေးဘူးပညာဘာဝနာကိုလဲပြည့်စုံအောင်အားထုတ်ရတယ်ဒီပညာဘာဝနာကပြည့်စုံသွားရင်တော့သီလရောသမารီရောပညာရောအကုန်လုံးတစ်ပါးလဲပြည့်စုံသွားတော့တာပဲဒီပညာဘာဝနာကဘယ်လိုအားထုတ်ရတာလဲဆိုလို့ရှိရင်မိမိတဏ္ဍာမှာထင်ရှားရှိနေတဲ့ရုပ်တရားနာမ်တရားတွေကိုအမှန်တိုင်းသိအောင်ခွဲစိပြီးရှုရတာပါပဲ။ကိုယ်ထဲမှာထင်ရှားရှိနေတာကရုပ်တရားနဲ့နာမ်တရားဒီနှမျိုးပဲရှိတယ်။ရုပ်တရားကတစ်မျိုးနာမ်တရားကတစ်မျိုး။ရုပ်တရားဆိုတာဘာလဲဆိုလို့ရှိရင်ကိုယ်ကောင်ထည့်ကြည့်လိုက်အခုထင်ရှားတွေ့နေရတာဟာရုပ်တရားတွေပါပဲ။သူတို့ဘောအမည်သီးသီးနဲ့ခွဲပြောမယ်ဆိုရင်ပထဝီဓာအာဘောဓာဒေဇောဓာဝါယောဓာသက္ကုဓာရူပဓာစသဖြင့်28ပါးတော့ရှိတယ်။ဒါပေမဲ့လူရင်းတို့ချုပ်ဆိုရင်တော့တကူလုံးတကောင်လုံးအထေဝုထုကြီးအနေနဲ့တရားတွေ့နေရတာတွေဟာရုပ်တရားတွေပါပဲ။ဥပမာသာမုံသေးမွားလေးတွေကိုရင်ရောစပြီးတော့နယ်လိုက်ရင်အတုံးခဲကြီးဖြစ်လာတယ်။အဲ့ဒါလိုပါပဲ။ဒီရုပ်ကိုကြီးဆိုတာဟာလဲရုပ်သေးမွားလေးတွေအများကြီးစုပေါင်းပြီးဖြစ်နေတဲ့ရုပ်တွန်းရုပ်ခဲကြီးရုပ်စုဝေးကြီးပါပဲဒီရုပ်တရားဆိုတာကအေးနဲ့တွေ့ရင်လဲတမျိုးတမျိုးကြောင်းလဲဖောက်ပြန်တတ်တယ်အပူနဲ့တွေ့ရင်လဲတမျိုးတမျိုးကြောင်းလဲဖောက်ပြန်တတ်တယ်စမ်းခြင်းမဲ့တဲ့တိုင်းတိုင်းသူကဒီလိုတမျိုးတမျိုးကြောင်းလဲဖောက်ပြန်ပြီးသွားတတ်တယ်ဒါကြောင့်သူ့ကိုပါဠိလိုရူပလို့အမည်ပေးထားတယ်ဗမာလိုကတော့ရုပ်လို့ခေါ်တယ်သူ့ရဲ့သဘောတတိကတော့ရုပ်ဆိုတာအာယုံကိုမသိတတ်တဲ့တရားပါပဲ။အဘိဓမ္မာပါဠိတော်မှာနာမ်တရားနဲ့ရုပ်တရားကိုသာရမဏဓမ္မအနာရမဏဓမ္မလို့ခွဲကြပြီးတော့ဟောထားတယ်။သာရမဏဓမ္မအာယုံရှိတဲ့နာမ်တရားအာယုံပြုတတ်တဲ့နာမ်တရားအာယုံကိုသိတတ်တဲ့နာမ်တရားကတစ်မျိုးတဲ့။အနာရမဏဓမ္မအာယုံမရှိတဲ့ရုပ်တရားအာယုံမပြုတတ်တဲ့ရုပ်တရားအာယုံကိုမသိတဲ့ရုပ်တရားကတမျိုးတဲ့ဒီလိုခွဲခြားပြီးဟောထားတယ်ဒီပြီးမှဒေသနာမှာရုပ်ဆိုတာအာယုံကိုမသိတဲ့တရားပဲလို့ခရိုက်ဟောပြပြီးထားတယ်ယောဂီပုဂ္ဂိုလ်ရဲ့အဉ္ဉဏ်နဲ့မှလည်းရုပ်တရားတွေဟာအာယုံကိုမသိတဲ့အနေနဲ့ပဲထင်ရှားပါတယ်သူသက်သက်နဲ့ဆိုရင်လှုပ်လဲမလှုပ်တတ်ဘူးရုပ်ဆိုတာဟာအသိသဘောကြီးပဲဒါချင်းအခုသိသိနေတာကတော့ဘာလို့ဆိုလို့ရှိရင်ရုပ်ကိုမိပြီးဖြစ်နေတဲ့နာမ်တရားလေးနာမ်တရားဆိုတာပြီးတရားပါပဲသူကအာယုံစီကိုရောက်ရောက်ပြီးတော့ပြီးရတယ်ဒါကြောင့်သူ့ကိုပါဠိလိုနာမလို့မိပြီးထားတယ်ဗမာလိုကတော့သူ့ကိုနာမ်လို့ခေါ်တယ်အများအားဖြင့်တော့အဲ့ဒီနာမ်တရားကိုစိတ်လိုပဲခေါ်နေကြပါတယ်အဲ့ဒီအတိတရားနာမ်တရားစိတ်တရားလေးဟာရုပ်ကိုမိပြီးတော့ဖြစ်နေတယ်ပဲလို့လဲဆိုရင်ဉာဏ်ရုပ်ကိုမြင်ပြီးတော့မြင်သိမှုဖြစ်နေတယ်။နာရုပ်ကိုမြင်ပြီးတော့ကြားသိမှုဖြစ်နေတယ်။နှာခေါင်းရုပ်ကိုမြင်ပြီးတော့နားသိမှုဖြစ်နေတယ်။တရားကိုမြင်ပြီးတော့အရသာသိမှုဖြစ်နေတယ်။ကိုယ်ရုပ်ကိုမြင်ပြီးတော့အတွေ့အထိအသိကလေးတွေဖြစ်နေတယ်။အကောင်အဆိုးအတွေ့အထိတွေတစ်ခုလုံးမှအများကြီးပါပဲ။ပြီးတော့နှလုံးရုပ်ကိုမြင်ပြီးတော့စိတ်ကူးကြံစည်မှုသိမှုတွေမျိုးမျိုးဖြစ်နေတယ်ဒါတွေအကုန်လုံးနာမ်တရားကြီးပဲသိတာဆိုရင်နာမ်တရားကြီးပဲယုတ်တရားမဟုတ်ဘူးယုတ်ဆိုတာကတော့ဘာမှမသိတာဘူးဒါပေမဲ့ပဂိလူတွေထင်မှနေတာကတော့မြင်နေဆိုရင်မျက်စိကပဲမြင်သွားတယ်မြင်တာနဲ့မျက်စိကအတူတူပဲလို့ဒီလိုထင်နေကြတယ်ပြီးတော့မြင်တာဟာငါပဲငါကပဲမြင်သွားတယ်မျက်စိရောမြင်တာရောငါတယောက်တည်းပဲလို့ဒီလိုထင်နေကြတယ်မှန်ကားတော့ဒီလိုမဟုတ်ဘူးမျက်စိကတခြားမြင်သိတာလေးကတခြားပဲအကောင်ရင်လူလည်းမရှိဘူးမျက်စိကမြင်ပြီးမြင်သိသွားတာလေးပဲရှိတယ်ဥပမာအခုเจ้าဘောလူတိုင်းနေရာမှာ
ကျောင်းကတခြားလူကတခြားပဲကျောင်းကလူမဟုတ်ဘူးလူကလည်းကျောင်းမဟုတ်ဘူးတခြားစီကွဲနေတယ်ဒါလိုပဲမြင်တဲ့အခါမှာလည်းမျက်စိကတခြားမြင်တာကတခြားပဲမျက်စိကလည်းမြင်ပြီးတာမဟုတ်ဘူးမြင်ပြီးတာကလည်းမျက်စိမဟုတ်ဘူးခြားစီပဲကွဲနေတယ်ဒီနည်းဥပမာကတော့အခန်းထဲမှာရှိနေတဲ့လူကပရင်းဘောက်ကိုဖွင့်ပြီးကြည့်လိုက်ရင်အံပြင်းဘက်ကရာဝတ္ထုတွေကိုအများကြီးပဲမြင်သွားတယ်။ဒီလိုမြင်တာဟာဘယ်သူကမြင်တာလဲ။ပရင်းဘောက်ကမြင်လာလား၊လူကမြင်လာလားဆိုလို့ရှိရင်ပရင်းဘောက်ကတော့ဘယ်မြင်လာမလဲ၊လူကမြင်သွားတာပါပဲ။ဒါပေမဲ့လို့ပရင်းဘောက်မရှိရင်အဲ့ဒီအပြင်ကားတွေကိုအတွင်းကလူဟာမမြင်နိုင်ဘူး။ပရင်းဘောက်ကြီးမှပရင်းဘောက်ကနေပြီးကြီးမှအဲ့ဒါတွေကိုမြင်နိုင်တယ်။အပေါင်းမရှိတဲ့နာယပိတ်ခါရတဲ့နေရာကနေပြီးကြည့်လို့တော့အပြင်ကဟာတွေကိုမမြင်နိုင်ဘူးအဲ့ဒါလိုပါပဲမြင်တာနဲ့မျက်စိကတခြားစီပါပဲမျက်စိကမြင်တာမဟုတ်ပါဘူးမြင်တာကလည်းမျက်စိမဟုတ်ပါဘူးသို့ပေမဲ့မျက်စိရှိမှပဲမြင်သိမှုကဖြစ်နိုင်တယ်မျက်စိရုပ်ကိုမင်းနှီးပြီးတော့မှမြင်သိမှုကလေးအဖြစ်တယ်အဲ့ဒီတော့မြင်တိုင်းမြင်တိုင်းမြင်ခဲ့ခဏမှသင်ရှားရှိတာကမျက်စိရုပ်ရဲ့မြင်ရတဲ့အင်းရုပ်ရယ်မြင်သိတဲ့နာမ်လေးရယ်ဒီသုံးခုပဲရှိတယ်ဒီထဲမှာမျက်စိရုပ်ရယ်မြင်ရတဲ့အင်းရုပ်ရယ်သူတို့နှစ်ခုကတော့ဘာကိုမှမသိတာဘူးမြင်တယ်ဆိုတဲ့နာမ်ကတော့မြင်ရတဲ့အင်းကိုသိရတယ်မြင်ရတာကိုဘယ်လိုပါပဲလို့သူကသိပြီးသွားတယ်ဒါကြောင့်မြင်စေခဏမှထင်ရှားရှိတာကမသိရတဲ့ယုံနဲ့သိရတဲ့နာဒီယုံနာနှစ်ပါးပဲသင်ရရှိတယ်ဒီယုံနာနှစ်ပါးတွဲပြီးတခြားဖြစ်သွားတာကိုမြင်တယ်လို့ခေါ်နေရတာပဲဝိပဿနာဉာဏ်မြင်မရှိသေးတဲ့ပဂတိလူတွေကတော့ဒီလိုမြင်သွားတာကိုပဲငါကောင်တစ်ပါးကောင်အသက်ကောင်လို့ထင်နေကြတယ်မြင်တာငါပဲငါကပဲမြင်သွားတယ်ငါကပဲသိသွားတယ်လို့ဒီလိုထင်နေကြတယ်အဲ့လိုထင်နေတာကိုသက္ကာရိတိခေါ်တာပဲသက္ကာရိတိဆိုတဲ့ပါဠိအမည်ထဲမှာသက္ကာယကတဘုတ်ဒိဋ္ဌိကတဘုတ်သက္ကာယဆိုတဲ့ပုဂ္ဂိုလ်သင်ရှားရှိတဲ့ယုံနာစုလို့ဆိုလိုတယ်ဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်အထင်မှားအမြင်မှားလို့ဆိုလိုတယ်ဒါကြောင့်သက္ကာရိတိဆိုတာတကယ်သင်ရှားရှိတဲ့ယုံနာစုပေါ်မှာအထင်မြင်မှားတာလို့ဆိုလိုတယ်အတင်မြန်မာဘုံကိုထပ်ပြီးရှင်းပြအောင်မယ်။ဉာဏ်တိုင်းမှာဟုတ်တယ်ထင်ရှားရှိတာကမျက်စိရုပ်ရယ်မြင်ရတဲ့ဆင်းရုပ်ရယ်မြင်ပြီးတဲ့နာတရားလေးရယ်ဒီယုံနာနှမျိုးပဲရှိတယ်။ဒီယုံနာနှမျိုးတဲ့အဟုတ်ရှိတကယ်ရှိနေတာမှန်မယ်။ဒီလိုအဟုတ်ရှိတကယ်ရှိနေတဲ့ယုံနာစုဝေးကိုလူတွေကဘာထင်နေကြတော့ဆိုတော့ပုဂ္ဂိုလ်သတ္တဝါကောင်ငါကောင်လို့ထင်နေကြတယ်။မြင်တာလည်းငါပဲမြင်ရတာလဲငါပဲငါကူငါမြင်သွားတာပဲလို့ဒီလိုထင်နေကြတယ်အဲ့လိုထင်တာဟာငါကောင်မဟုတ်တဲ့မြင်မှုယုံနာတရားရဲ့အပေါ်မှာငါကောင်အနေနဲ့ထင်မြင်မှားသွားတာပဲဒါကြောင့်ဒီလိုတကယ်ပဲထင်မှဆွဲလန်းနေရင်အဲ့ဒါကိုသက္ကာရိတိလို့ခေါ်တယ်ဒီသက္ကာရိတိမကင်းသေးတဲ့ကာလပါလုံးအပယ်လေးပါးကမလွတ်မြောက်သေးဘူးကုသိုလ်ကကျိုးပေးနေလို့လူပြည်နဲ့ပြည်မှာဖြစ်နေရပဲမယ်လို့သိမချသေးဘူးမကောင်းမှုအကုသိုလ်ကခွဲရသွားတဲ့အခါမှာအပယ်လေးပါးလည်းအကျကျသွားနေနေတာပဲဒါကြောင့်ဒီသက်္ကာရိတိလုံလုံကင်းသွားအောင်အားထုတ်ရမယ်ဆိုတာကိုမြတ်စွာဘုရားကသက္ကာရိတိပဟာနာယသတောဘိက္ခုပရိပ္ပစေလို့ဒီလိုအရေးကြီးကြီးမိမ့်မှထားရပါတယ်ဆိုလိုတာကတော့တဏှာထဲမှာကျင်းလိနေရတဲ့သူဟာမဟုခြင်းမနာခြင်းမသိခြင်းမမဲ့လို့မနေရဘူးဒီနေ့ကျတော့ဟူရတယ်မကြမ်းမနာဖြစ်ရတယ်သိရတယ်သိပြီးကြတော့လေတခါဘဝအသိမဖြစ်ခြင်းမမဲ့လို့မနေရဘူးဖြစ်ရပြန်တာပဲဖြစ်ပြန်တော့လေဘုဖြစ်ခြင်းမှာကြီးဖြစ်ရတာလည်းမဟုတ်ဘူးတက္ကာရီမကင်းသေးတဲ့သူမှဆိုရင်ငရဲဒိဋ္ဌံပြိတ္တအပုရကေဆိုတဲ့ဘယ်ဘဝဆိုးတွေမှာလဲကားလျော်စွာဖြစ်ဖြစ်သွားရသေးတာပဲဒါကြောင့်တဏှာဆိုတာဟာပြည့်ပြည့်ချာချာပြီးရင်အင်မတန်ကိုကြောက်เสียကောင်းပါလေအ
အဲ့ဒီကြောက်စရာကောင်းတဲ့တဏှာပေးကြီးကိုသိမြင်ပြီးတော့တဏှာကလွန်မြောက်အောင်နိဗ္ဗာန်ရောက်အောင်အားထုတ်ရမယ်တဏှာကြီးတစ်ခုလုံးကမလွန်မြောက်သေးတော့အပေတဏှာကလွန်မြောက်သွားအောင်အားထုတ်ရမယ်အပေလေးပါးကိုကြစင်နိုင်တဲ့တက္ကရာဒိရှိကိုကျွင်းမဲ့ပင်နိုင်အောင်အားထုတ်ရမယ်ဘယ်လိုအားထုတ်ရမလဲဆိုတော့တက္ကရာဒိဋ္ဌိပါဏာယသက္ကာဒိဋ္ဌိကိုပယ်ခြင်းဟာပတောအမရလည်းရပြိပစေကိလေသာနဲ့ပဲအတွင်းမှာထွက်သွားရမယ်တဲ့သက္ကာဒိဋ္ဌိအစွဲလန်ကင်းနေတဲ့အောင်မြင်မှုကြားမှုအစရှိတဲ့ယုံနာတွေကိုအမရမှုတတိနဲ့ရှုမှတ်သွားရမယ်တဲ့အာတုဘုလုံမလုံငန်းကတော့မြင်တိုင်းမြင်တိုင်းမြင်ခိုင်းမှာတရားရှိတဲ့တရားလေးတွေကိုရှုရုံမှယုံပါပဲမြင်တိုင်းမြင်တိုင်းမြင်တယ်မြင်တယ်လို့ရှုမှတ်ရတယ်မဲရှုတယ်မှတ်တယ်ဆိုတာဘေဝေကြာပြီးအောင်ပဋိညာနဲ့သူးဆိုင်ပြီးနှလုံးသွင်းလိုက်တာကိုခေါ်တာပါပဲဒါကြောင့်မြင်တယ်မြင်တယ်လို့ရှုမှတ်လိုက်ရင်တခါတရံမှာမြင်ရတဲ့အခြင်းကိုရှုမှတ်မိသွားတယ်တခါတရံမှာမြင်တဲ့စိတ်ကလေးကိုရှုမှတ်မိသွားတယ်တခါတရံမှာမြင်ရတဲ့ဌာနမျက်စိကလေးကိုရှုမှတ်မိပြီးတော့ဒီကနေပြီးမြင်မြင်သွားတာပဲလို့ဒီလိုသိသိသွားတယ်။ဘယ်ဟာပဲမှမသိဖြစ်စေတခုခုမှမသိလို့တခုခုသိသွားရင်ကိစ္စပြီးတာပါပဲ။တခုခုမှမသိဘူးဆိုရင်တော့အဲ့ဒီမြင်မှုကိုအကြောင်းပြုပြီးပုဂ္ဂိုလ်တတ္တဝါငါကောင်လို့ထင်မှဆွဲလန်းတဲ့တက္ကရီဖြစ်လာမယ်။နေသဒုက္ခအတ္တကိလေသာဆွဲတွေဖြစ်လာမယ်။အဲဒီကိလေသာအစွဲကကံနေဖြစ်ကံကအကျိုးပေးတော့ဘဝတည်တည်ဖြစ်နေတဲ့ဒီလိုပရိစ္ဆသမုပ္ပါဒ်ဆက်လက်ပြီးတော့သံဃာဝဆင်းရဲတွေမပြတ်ဖြစ်နေတာဒါကြောင့်ဒီလိုသံဃာဝဆင်းရဲတွေတဝဲလဲလဲဖြစ်ပြီးမနေရအောင်ဟာမြင်တိုင်းမြင်တိုင်းမြင်တယ်မြင်တယ်လို့ရှုရမှတ်ရမယ်ကြာကိစ္စဒီမှာလည်းအတူတူပါပဲယုံနဲ့နာမဲရှိတယ်ကြားတယ်ဆိုတာနာရုပ်ကိုမိပြီးတော့ဈာတိမှုလေးဖြစ်သွားတာပဲ။နာကလည်းယုတ်၊ဈာရာလည်းယုတ်။ဈာတိသွားတာကတော့နာ။ဒီယုတ်နာနှစ်ပါးပဲရှိတယ်။အဲဒါကိုလည်းသိအောင်ဈာတိုင်းဈာတိုင်းဈာတယ်ဈာတယ်လို့မှတ်ရမယ်။နှာခေါင်းကအနာကိုနာတိုင်းလဲနာတယ်နာတယ်လို့မှတ်ရမယ်။ဆရာကရတာကိုစသီးတိုင်းလဲသိတယ်သိတယ်လို့မှတ်ရမယ်။ကိုယ်ကတွေ့ထီတိုင်းလဲအဲဒီတွေ့ထီတာလေးတွေကိုလာပြီးမှတ်ရမယ်။ဒီကိုယ်လုံးမှာအတွေ့အကြုံနေတဲ့နေရာတိုင်းနေရာတိုင်းကအတွေ့အထိကိုလက်ခံဖမ်းယူနိုင်တဲ့ယုံတွေမျိုးရှိတယ်။အဲဒါကိုကာယပတာဒကိုကြည်ယုံလို့ခေါ်တယ်။အကောင်းဆုံးအတွေ့အထိဟူသည်များဟာအဲဒီကိုကြည်ယုံပေါ်မှာကြီးတိုက်ခိုက်လာတယ်။ဒီလိုတိုက်ခိုက်လာတဲ့အကောင်းဆုံးအတွေ့အထိတွေကိုကာယဝိညာဉ်ခေါ်တဲ့စိတ်ကတွေ့ထီပြီးပြီးပြီးသွားတယ်။ဒါကြောင့်တွေ့ထီခိုက်မှာကိုကြည်ကလည်းယုံတွေ့ထီရတာတွေကလည်းယုံသိတည်သွားတာကတော့နာဒီယုံနာနှစ်ပါးပဲရှိတယ်အဲ့ဒါတွေကိုလည်းပြီးအောင်ထီတိုင်းထီတိုင်းထီတယ်ထီတယ်လို့မှတ်ရမယ်ဒါကသာမာဓိဋ္ဌိကိုမှတ်ပုံပဲထူးတဲ့ဓိဋ္ဌိတွေကလည်းရှိသေးတယ်ဒုက္ခဝေဒနာတွေနဲ့တွဲပြီးတော့ညောင်းတယ်ပူတယ်နာတယ်ကျင်တယ်ခဲခဲတဲ့စသည်ဖြင့်များကြီးပါပဲအဲ့ဒီဓိဋ္ဌိတွေမှာတော့ဝေဒနာကထင်ရှားနေလို့ဝေဒနာကိုပဲကောင်းတာပြီးတော့ညောင်းနေညောင်းနေဒီလိုမှရမယ်။ပူရင်လည်းပဲပူတယ်ပူတယ်နာရင်လည်းပဲနာတယ်နာတယ်စသည်ဖြင့်သူဖြစ်တိုင်းသူဖြစ်တဲ့အတိုင်းပဲမှတ်သွားရုံပါပဲ။လက်ကလေးခြေလေးတွေကိုယ်လိုက်ဆန်းလိုက်သူကြားပြပြလိုက်လို့ရှိရင်လည်းတဲ့ခြေလေးကအတွေ့အထိတွေသင်စားဖြစ်သွားတာပဲ။ကိုယ်ရှင်စားခြင်းနဲ့စိတ်ကြောင့်၊ကိုယ်ရုပ်စားရုပ်လူစားရုပ်ကလေးတွေအစဉ်စဉ်ဖြစ်ပြနေတာ။ဒါလေးတွေကိုအခုတော့မသိနိုင်သေးဘူး။တော်တော်ကြာမှာပဲပြီးမယ်။အခုပြောနေတာကတော့ဗုဒ္ဓမြတ်မြန်ဖြစ်အောင်လို့စောစောအကျူတင်ပြီးပြောနေတာပဲ။အားလုံးလူစားပြည့်ပြည့်မှုတွေဟာစိတ်ကလေးတွေနဲ့ကြီးတဲ့ပဲလုပ်နေတာ။ကိုယ်မယ်၊စားမယ်၊လုပ်မယ်ကြတဲ့စိတ်ကလေးတွေကြောင့်ဒီရုပ်ကလေးတွေကတစ်ဆင့်ချင်းတစ်ဆင့်ချင်းတွေ့ချင်းတွေ့ချင်းဖြစ်နေတာ။ဖြစ်ပြီးတော့လည်းသူဖြစ်ရမှာပဲပြောက်ပြစ်ပြေးလိုက်နေတာအဲ့ဒါလေးတွေကိုတော်တော်ကြာတော့ကိုယ်တိုင်ပဲတွေ့တော့ပါလိမ့်မယ်ကိုယ်ရဲ့သန်းတဲ့အခါမှာက
တွေ့မယ်ဆမ်းမယ်ကြံတဲ့စိတ်ကလေးတွေကစားစားပြီးတော့ဖြစ်လာတယ်။အဲဒီစိတ်ကလေးတွေကြောင့်လည်းတဲ့ခြေထဲမှာကိုယ်ရဆိုင်ယူကလေးတွေတောင်းနေရလူရယူကလေးတွေသစင်းနဲ့စင်ငင်ဖြစ်လာတယ်။ဒီတိုင်းဒီတိုင်းလဲသူတို့ကလည်းတဲ့ခြေထဲမှာရှိတဲ့ကာယပတာရခေါ်တဲ့ကိုကြည်ယုံနဲ့စိတ်ကဲ့တွေ့ထီးပြီးတော့ဖြစ်လာတယ်။ဒီတော့ကာယဝိညာဉ်ခေါ်တဲ့စိတ်ပြီလေးကတည့်ရထီးရမှာထိပြီးသွားတယ်။ဒါကြောင့်အဲ့ဒီခြေတွေတောင်းနေတာလှုပ်ရှားတာတွေထင်ရှားနေတာအဲ့ဒီထင်ရှားတာတွေကိုမကျွင့်ဝင်မမိလို့ရှိရင်ဘာဖြစ်သွားတော့ဆိုတော့ကွေးတာဟာငါပဲငါကွေးတာပဲသဏ္ဍာန်ဟာငါပဲငါသဏ္ဍာန်ပဲငါလည်းပဲငါခြေပဲစသည်ဖြင့်ပညာစပ်ပုဂ္ဂိုလ်တွေရောက်သွားတယ်အဲ့ဒီလိုပညာစပ်ပုဂ္ဂိုလ်တွေရောက်ပြီးမသွားရအောင်လို့ကွေးတယ်ဆန်တယ်လှုပ်ရှားတယ်ကွေးတယ်ဆန်တယ်လှုပ်ရှားတယ်စသည်ဖြင့်ရှုမှတ်နေရတာတဲ့ပြီးတော့စေကုကြံစီတဲ့အခါမှာလဲနှလုံးရုပ်ကုန်ပြီးတော့စေကုစနဲ့ကြံသိမှုကလေးတွေဖြစ်လာတယ်အကြံစားအရင်ပြောရမယ်ဆိုရင်ဒီရုပ်ွယ်ကြီးကိုမြည်ပြီးတော့ဖြစ်နေတာပါပဲဒါကြောင့်နှလုံးရုပ်ကိုယုတ်ကယုတ်တရားစေကုစနဲ့ကြံသိပြီးနေတာကအနန္တရားဒီယုတ်နံတစ်ပါးပဲရှိတယ်ဒီယုတ်နံကလေးတွေလည်းသိအောင်လို့စေကုတိုင်းစဉ်းစားတိုင်းကြံသိတိုင်းစေကုတယ်စဉ်းစားတယ်ကြံသိတဲ့စသည်ဖြင့်မရမယ်သူပြောခဲ့တဲ့အတိုင်းဖြစ်ခဲ့ယုံနာလေးတွေကိုဖြစ်တိုင်းဖြစ်တိုင်းလိုက်ပြီးတော့မပြတ်ရှိမှနေရင်တော်တော်ကြာတော့တမာရီတစ်ခုချင်းချင်းကောင်းလာတာကိုတွေ့ရလိမ့်မယ်စိတ်ကလေးဟာဘယ်မှမသွားတော့ဘဲနဲ့မရမရအယုံမှသာစိတ်ကနေစိတ်ကနေကကတင်းနေတာကိုတွေ့ရလိမ့်မယ်အဲဒီခါမှာအပညာနဲ့ကလည်းသူချင်းချင်းဖြစ်လာလိမ့်မယ်မတိုင်းမတိုင်းယုံနာလေးနှစ်ခုတည်းရှိနေတာကိုကိုယ်တိုင်တွေ့ရမယ်မသိရတဲ့အယုံလေးရယ်မသိတာလေးရယ်ဒါလေးတကူလေးတွေ့ဖြစ်နေတာကိုကိုယ်တိုင်ပဲတွေ့ရမယ်ဒီလိုတွေ့ပြီးရနောက်ဆက်ပြီးမှနေရင်တော်တော်ကြာတော့မြဲဒီနာရယ်လို့ကိုမရှိတော့ဘူးမတိုင်းမတိုင်းမမြဲတာကြီးပဲတွေ့ရတယ်အသည့်အသည့်ဖြစ်ပေါ်လာလိုက်ပေါ်လာတာကိုရှုမှလိုက်အဲ့ဒါကပြောက်သွားလိုက်ပြန်နောက်တစ်ခုကပေါ်လာလိုက်အဲ့ဒါကိုရှုမှလိုက်သူကလည်းကြောက်သွားလိုက်နဲ့ဒီလိုပေါ်ကြီးကြောက်ချီကြားတွေကြီးပဲတွေ့ရတယ်မြဲဒီနာနေတာရဲ့လုပ်ကိုမရှိတော့ဘူးဒီတော့မတိုင်းမတိုင်းပေါ်လာပြီးတော့ကြောက်ကြောက်သွားလို့မမြဲတာကြီးပဲလို့ဒီလိုသဘောကျလာမယ်အဲ့ဒါအနိစ္စ ानु ပါဒနာတဲ့ပြီးတော့ဖြစ်ကြည့်ကြချင်းနဲ့ဆင်းရဲကြီးပဲလို့ဒီလိုလည်းသဘောကျလာမယ်အဲ့ဒါကတော့ဒုက္ခ ानु ပါဒနာပဲပြီးတော့ကိုယ်ထဲမှာညောင်းလိုက်ပူလိုက်နာကျင်ကခဲလိုက်နဲ့မခံနိုင်တဲ့ဒုက္ခဝေဒနာကိုလည်းအများကြီးပဲတွေ့ရတယ်အဲ့ဒါတွေကိုရှုရတော့ဒီကုလုံးဟာဆင်းရဲစုဝေးကြီးလိုဖြစ်ပြီးတော့လည်းထင်လာမယ်ဒါလည်းဒုက္ခ ानु ပါဒနာပဲပြီးတော့မှတ်တိုင်းမှတ်တိုင်းယုံနာတရားတွေကကိုယ့်လိုတိုင်းမဖြစ်ပဲသူဖြစ်ခြင်းတို့ဖြစ်နေတာကိုသာတွေ့ရတယ်ဒါကြောင့်အစိုးမရတဲ့တရားငါကောင်တော်ကောင်မဟုတ်တဲ့သဘောတရားတွေပဲလို့လဲသဘောကျလာမယ်ဒါကတော့အနတ္တ ानु ပါဒနာတဲ့ဒီအနိစ္စဒုက္ခအနတ္တအသိဉာဏ်တွေပြည့်စုံတဲ့အခါကျတော့မဉ္ဇဏ်ဘုံဉာဏ်နဲ့နိဗ္ဗာန်ကိုတွေ့သွားမှာပဲဒီလိုနိဗ္ဗာန်ကိုတွေ့ပြီးတော့ဓမ္မတစ်ခုရသွားတယ်ဆိုရင်ပယ်လေးပါးကလုံးဝလွတ်မြောက်သွားတော့တာပဲအောက်တဲ့ဆုံးအားဖြင့်အဲဒီဓမ္မတစ်ခုလောက်တော့ပြည့်စုံသွားအောင်အခုအထောက်ကျရမယ်အရုဒ္ဓောကဉာဏ်နိုင်ကြတဲ့ဓဝါ၆ပါးကပေါ်လာသမျှကိုအကုန်လုံးလိုက်ပြီးတော့ရှုရမယ်လို့ခေါင်းကပြောခဲ့ပြီ။ဒါပေမဲ့အရုက္ခသမှာတော့ဉာဏ်နိုင်ကြတိုင်းပြီးတိုင်းအကုန်လုံးကိုလိုက်ပြီးတော့မမှတ်နိုင်သေးဘူး။ဒါကြောင့်နည်းနည်းကပဲစပြီးတော့မှတ်ရမယ်။အသက်ရှူတိုင်းကြိုက်တိုင်းဝါမိတ်ကဖောင်းလိုက်ဗိန်လိုက်နဲ့လှုပ်ရှားနေတဲ့ရုပ်ရှိတယ်။အဲ့ဒါကစပြီးတော့ရှုရမယ်။သူကပိုးပြီးတော့လဲလွယ်တယ်။ထင်လဲထင်ရှားတယ်။ဝိပဿနာရဲ့သဘောကယထာပါကတဝိပဿနာပြီးနေပြီတော့လို့ဆိုထားတဲ့အတိုင်းထင်ရှားရကစပြီးတော့ရှုရတယ်။ယုံနာနှမျိုးထဲမှာနာဆိုတာကသိမ့်မွေတယ်သိမ့်မထင်ရှားဘူး။ယုတ်ကတော့ကျမ်းသာနဲ့ထင်ရှားတယ်ဒါကြောင့်
ဝိပဿနာတသက်ကစပြီးရှိတဲ့ဝိပဿနာနိကပုဂ္ဂိုလ်မှာယုတ်ကစပြီးရှိပါတယ်ယုတ်ထဲမှာလဲဥပါရယုတ်ဆိုတာကပြင်မွေးလို့သိမထင်ရှားဘူးမဟာဝိယုတ်တွေကတော့ဝကျန်းသားလို့ထင်ရှားတယ်ဒါကြောင့်အဲ့ဒီမဟာဝိယုတ်ကျန်းတွေကစပြီးရှိရမယ်အထွေအာဝတိသောဝါယောဆိုတဲ့ဓာကြီးလေးပါးကစပြီးရှိရမယ်အခုတောင်းနေပြင်နေလို့မှတ်ရမှာသစ္စာတွေ့ရတာဟာဝါယောဓပဲ။ဘာမဲ့တဲ့ကတောင်းနေတာကိုတွေ့ရတယ်၊လှုပ်ရှားတာကိုတွေ့ရတယ်။ဒီတောင်းနေလှုပ်ရှားတဲ့ဝါယောဓကိုစပြီးတော့တွေ့ရတာပဲ။တိရိဒံပါဠိတော်မှာသွားရင်လည်းသွားတယ်လို့သိရမယ်။ရရင်လည်းရတယ်လို့သိရမယ်။ထိုင်ရင်လည်းထိုင်တယ်လို့သိရမယ်။အိပ်ရင်လည်းအိပ်တယ်လို့သိရမယ်။ကိုယ်မူရာကိုပြုပြင်တိုင်းအဲ့ဒီပြုပြင်မှုကိုသိရမယ်စသဖြင့်ပေါ်ထားတယ်အဲ့ဒီမှာအတ္တဓာကဝါယောဓာကိုကြီးကောင်းတာပြီးပြီးဖို့ပြထားတယ်အပြည့်စုံဆိုရင်တော့ကိုယ်မူရာတိုင်းမှာဒါလေးပါလုံးထင်ရှားနေတာကြီးပါပဲအဲ့ဒါတွေကိုသိဖို့ပါပဲဒါကြောင့်အခုထိုင်းနေတဲ့အခါကလာမယ်အသက်ရှူတိုင်းဖောင်းတာပိန်တာလေးနှစ်ခုထင်ရှားနေတယ်ဒါလေးနှစ်ခုကစားပြီးတော့မှတ်ရမယ်အခုဒီကစားပြီးမှတ်ပုံကြီးပြောသွားတော့မယ်နော်ခုနကပြောလာခဲ့တာတွေကတော့ဘုဒ္ဓမေယျညာဖြစ်ရအောင်လို့ဝိပဿနာရှိအောင်အကြောင်းအရာတွေကိုအကျေပြောလာခဲ့တာအခုဒီကစားပြီးတော့မှတ်ပုံကြီးများများပြောသွားတော့မယ်ဒီစိတ်ကြစူးစိုက်ပြီးနားထောင်ကြရမယ်ဖောင်းနာပင်နာလေးတွေမှတ်ရအောင်ဟာရှင်းဥစွာပိုင်းမှာသိနေစိုက်ထားရမယ်အဘယ်ကျူသွန်းလိုက်တဲ့အခါဖောင်းတက်လာတာကိုတွေ့ရလိမ့်မယ်ဘယ်ကျူထုတ်လိုက်တဲ့အခါပြင်ကျသွားတာကိုတွေ့ရလိမ့်မယ်ဖောင်းတက်လာတာလေးကိုဖောင်းတယ်လို့မှတ်ရမယ်ပြင်ကျသွားတာလေးကိုပြင်တယ်လို့မှတ်ရမယ်သိနေစိုက်ပြီးကြည့်နေရုံနဲ့မထင်ရှားသေးဘူးဆိုရင်ပိုင်းမှာလည်းနဲ့ထိထားအဘယ်ကျူကတော့မပြင်းနဲ့နေအောင်လည်းအပြောင်းမထားနဲ့မြောင်လည်းအာမထုံနဲ့ပြင်းပြင်းကြီးလည်းမရှိနဲ့အဘယ်ကျူကိုပြင်လိုက်ရင်မောသွားလိမ့်မယ်ဒါကြောင့်ပဇီကျူမြဲအတိုင်းမမှန်လေးသာရှိရမယ်အဘယ်ကျူမှာသွားရင်မမှန်လေးပြန်ထားဒီလိုမမှန်လေးရှိနေရင်ဖောင်းတယ်လာတာကိုဖောင်းတယ်လို့မှပြင်ကြပါတာကိုပြင်းတယ်လို့မှကောင်းနေပိနေဒီလိုဆိုလေးတွေကတော့စိတ်ထဲတင်ဆိုရမှာနော်ပဇာကတော့ဆိုနေဖို့မလိုပါဘူးကောင်းနေပိနေကောင်းနေပိနေလို့ဒီလိုစိတ်ဆိုလေးနဲ့လိုက်ပြီးမှတ်နေရမယ်ဝိပဿနာဆိုတာအဆိုးရင်းကြီးတွေကလိုရင်းမဟုတ်ဘူးသိဖို့ကပါပြီလို့တဲ့ဒါကြောင့်ဆိုရင်းကလေးနဲ့တော့ကိစ္စမပြီးသေးဘူးကောင်းနေလို့မှတ်တဲ့အခါမှာဖောင်းစားကနေဒီဖောင်းဆုံးတန်အောင်ဖောင်းတက်လာတာလေးကိုမျက်စိနဲ့မြင်တယ်လို့သတိချာချာသိသွားစီရမယ်။ပိန်တယ်လို့မှတ်တဲ့အခါမှာလဲပိန်ကျသွားတာလေးကိုပိန်စားကပိန်ဆုံးတန်အောင်မျက်စိနဲ့မြင်တယ်လို့သတိချာချာသိသွားစီရမယ်။ဖောင်းတယ်လို့မှတ်ရင်ဖောင်းတာနဲ့အပြီးနဲ့ကသွားစီရမယ်။ငဲနဲ့တလိုက်တော့ဘကနဲ့ထိမှန်သွားတာလို့ဘောကပေါ်လာတဲ့မှတ်စရာအယုံနဲ့ဒီကရှုမှတ်လိုက်တဲ့စိတ်နဲ့ဟာတကားတဲ့အန်ကြကြိုက်ကြသွားအောင်လို့ယူဆရပြီးမှတ်ရမယ်။ပိန်နဲ့မှတ်တော့လည်းအတူတူပဲပိန်နာနဲ့မှတ်တာနဲ့ဟာအန်ကြကြိုက်သွားစီရမယ်။ဘာမှအထူးမှတ်စရာမရှိရင်ဒီဖောင်းတာပိန်နာလေးနှစ်ခုတည်းပဲမှတ်နေရမယ်။ဖောင်းနဲ့ပိန်နဲ့ဖောင်းနဲ့ပိန်နေပေါင်းနေပိန်နေလို့မပြတ်ရှုမှတ်နေရမယ်ဒီလိုမှတ်နေရင်စိတ်ကတခြားကိုထွက်သွားရင်စိတ်ကတခြားကိုထွက်သွားတာလည်းကြည့်လေဦးမယ်အဲဒီလိုထွက်သွားတဲ့စိတ်ကလေးကိုလည်းလိုက်ပြီးတော့မှတ်ရမယ်အဲဒီစိတ်ကလေးကိုသွားတယ်သွားတယ်လို့မှတ်ရမယ်ဒီလိုတစ်ချက်တစ်ချက်လောက်မှတ်လိုက်ရင်အဲဒီစိတ်ကတော့မသွားရမ်းဒီတော့ဖောင်းနေပိန်နေဖောင်းနေပိန်နေလို့
ရမ်းမှာပါရုံပဲစိတ်ကလေးတနေရာရောက်သွားရင်ရောက်တယ်ရောက်တယ်လို့မှပြီးရင်ကောင်းတယ်ပြင်းတယ်လို့ပြန်မှာပါရုံပဲစိတ်ကူးထဲမှာဒုတိယဝင်နဲ့တွေ့ရင်လည်းတွေ့တယ်လို့မှပြီးရင်ကောင်းတယ်ပြင်းတယ်လို့ပြန်မှသူတရားဝင်နဲ့တွေ့လို့စကားပြောနေမှတတိယတဲ့ခါလဲရှိတယ်။အဲလိုစကားပြောနေတဲ့သိက္ခုကိုလဲပြောတယ်ပြောတယ်လို့မှတ်ရတာပဲ။ပြောရင်းကတော့ဘာပဲဖြစ်ဖြစ်သိက္ခုကြံစီမှုတွေဖြစ်တိုင်းဖြစ်တိုင်းလိုက်မှတ်ဖို့ပါပဲ။မှတ်ပုံကတော့သိက္ခုရင်သိက္ခုတယ်လို့မှားစဉ်းစားရင်စဉ်းစားတယ်။ကြံရင်ကြံတယ်သိရင်သိတယ်လုံးသွင်းရင်လုံးသွင်းတယ်လို့မှားပြီးတဲ့မှာပြောတယ်ထင်လဲပြောတယ်ပြောတယ်လို့မှားပြင်းရင်လဲပြင်းတယ်ပြင်းတယ်လို့မှားဝမ်းသာရင်လဲဝမ်းသာတယ်ဝမ်းသာတယ်လို့မှားစိတ်ကြည်ရင်လဲစိတ်ကြည်တယ်စိတ်ကြည်တယ်လို့မှားဒီလိုစိတ်ကူးလေးတွေကိုဖြစ်တိုင်းဖြစ်တိုင်းချွတ်မှပြီးပြင်းတာကဘာတော့ဆိုလို့ရှိရင်စိတ်ဓာတ်ဥပဒနာခေါ်တယ်ဒီလိုစိတ်ကလေးကိုဖြစ်တိုင်းဖြစ်တိုင်းမချွတ်နိုင်မသိနိုင်ကြတဲ့အတွက်ဒီစိတ်ကလေးကိုပဲပုဂ္ဂိုလ်သတ္တဝါကောင်းလို့ထင်နေကြပဲသိကူးနေတာဟာငါပဲငါစဉ်းစားနေတယ်ငါကြံနေတယ်ငါသိနေတယ်လို့ဒီလိုထင်နေကြပဲကလေးသူငယ်အဖြစ်ကအခုတည်းအထိတဘွာလုံးသက်ရှင်ပြီးသိနေတယ်ငါကောင်လေးဟာတကယ်ကိုရှိနေတယ်လို့ထင်နေကြပဲမာမာတော့ငါကောင်လေးဆိုတာရှိတာအကုန်မဟုတ်ဘူးတကူချင်းတကူချင်းစင်ကစင်ကမပြတ်ဖြစ်နေတဲ့ဒီစိတ်ကလေးသာရှိတာပဲအဲ့ဒီတကူချင်းတကူချင်းခဏမစဲဖြစ်ပြနေတဲ့ဒီစိတ်ကလေးကိုကိုယ်တိုင်မျက်မှောက်သိအောင်လို့အခုမှတ်ရတာပဲဒီစိတ်ကလေးရဲ့ဖြစ်ပုံကိုမြတ်စွာဘုရားကဓမ္မရပါဠိတော်မှာဒီလိုဟောထားတယ်ဒုရင်ငမံဧကစာရံအတ္တရိရံကုဟတယံယေစိတံပယမေတံဒီမောကံဒီမာရဗရဏာဒုရင်ငမံဝေသောအာယုံတို့လည်းသွားရသည်တဲ့စိတ်ဆိုတာဝေရအာယုံစီကိုလည်းသွားရတယ်လူကကံတန်းကြောင့်နဲ့မှာရှိနေပေမဲ့လို့စိတ်ကတော့အရာသေးရှောက်မြူတဲ့ရှောက်သွားနေတာတဲ့တခြားမြို့ရွာနိုင်ငံတွေလည်းရှောက်သွားရတာပဲစိတ်ထဲမှာတိဝရတွေဆိုရင်ဘလောက်ပဲဝေဝေစိတ်ကူးလိုက်ရင်သူကတော့ဖြုတ်နေဖြုတ်နေရောက်ရောက်သွားရတယ်ဒီလိုဝေရအာယုံစီကိုလည်းရောက်ရောက်သွားတဲ့စိတ်ကလေးကိုသိအောင်ရှုရမှရမယ်ဒုရင်ငမဝေသောအယုံတို့လည်းသွားရသောဧကစရံတစ်စိတ်ချင်းသာဖြစ်လေစီတော်ဒီစိတ်ကလေးတွေကတစ်ခုမှတစ်ခုတစ်စိတ်ချင်းဖြစ်နေတာဒါကိုမသိသေးတဲ့ပဂတိလူတွေကတော့တစ်ပတ်လုံးတစ်ဘဝလုံးတစ်စိတ်တည်းပဲလို့ထင်နေကြတယ်အသေးသေးဖြစ်နေတယ်လို့ကမသိကြဘူးမြင်လိုက်ကြားလိုက်စဉ်းစားလိုက်အဲတွေးလိုက်ကြားလိုက်နဲ့ဘုရင်တော်ကပြီးနေတာလေလေဒီစိတ်ပဲယခုပြီးနေတာလေဒီစိတ်ပဲအားလုံးဒီစိတ်တည်းကပြီးနေတယ်လို့ထင်နေကြတယ်ပြီးတော့မြင်နေတုန်းလဲကြားတယ်ကြားနေတုန်းလဲမြင်တယ်စသည်ဖြင့်စိတ်၄၅၆ခုကတစ်တိုင်းနဲ့ဖြစ်ပြီးတစ်တိုင်းနဲ့ပြီးနေတယ်လို့ဒီလိုလဲပဲတချို့ကထင်နေကြတယ်အမှန်မှားတော့ဒီလိုမဟုတ်ဘူးစိတ်ဆိုတာတခုပြီးမှတခုတစ်သိချင်းအသေးသေးဖြစ်နေတာပဲအဲဒါကိုတော်တော်ကြာရင်ကိုယ်တိုင်ပဲတွေ့တော့ပါလိမ့်မယ်ဒီခုကြာစီတာလေးတွေညာသိတင်ကြတာဉာဏ်နဲ့ဉာဏ်နဲ့လို့မှတ်လိုက်ရင်မရှိပြန်ဘူးစဉ်းစားတယ်စဉ်းစားတယ်လို့မှတ်လိုက်ရင်မရှိပြန်ဘူးဒီစိတ်ကလေးတွေကိုပေါ်တိုင်းပေါ်တိုင်းမှမတိုင်းမတိုင်းကြောက်ကြောက်သွားတာလေးတွေဟာပရိဒုံလေးတွေစီးနေတယ်လို့ပဲစေစိနေတော့စေရဘာမှမဆောက်ဘူးအဲ့ဒါလေးတွေကိုကိုယ်တိုင်ပဲသိလာပါလိမ့်မယ်ဒီလိုစိတ်ကလေးတွေတခုချင်းဖြစ်နေတာကိုလည်းသိရမယ်ဒူရင်ငမဝေသောအာယုံတို့လည်းသွားရတော့ဧကစာရံတစ်စိတ်ချင်းသာဖြစ်လေရှိတော့အပရိရန်ကိုယ်ကောင်းထဲလည်းမရှိတော့စိတ်ဆိုတာကိုယ်ကောင်းထဲလည်းမရှိဘူးဒါကြောင့်ရုပ်လောက်မတင်ရှားဘူးရုပ်ဆိုတာကတော့အထူးတူကြီးတည်းနိုင်မို့သင်ကြနေရဲ့လက်ရဲ့ခြေရဲ့ကောင်းရဲ့ကိုယ်ရဲ့ဒီလိုအထေဝတ္ထုကြီးတွေနဲ့အခင်းအရာကြီးအကိုဒါကြောင့်ကိုယ်ကိုယ်ရဲ့ယုတ်တိလည်းသင်ကြတာပဲအမြင်ကယုတ်တိလည်းသင်ကြတာပဲယုတ်ဆိုတာဘယ်ဟာလဲလို့မေးရင်
ဒါပါပဲလို့ခိုင်းပြီးတော့ပြနိုင်မှာတည်းနာဆိုတာကတော့ဘယ်ဟာတော့လို့မင်းရင်လူကတေဝဓုမရှိလို့ပြောပြခဲ့တယ်ဒါကြောင့်လောကရာဆရာတွေဟာဒီနာကိုမခွဲကြနိုင်လည်းဖြစ်နေကြတာပဲဒါပေမဲ့အာယုံကိုသိနေတာအနန္တရားပါပဲလို့ဒီလိုပြောရင်နားတော့လည်းနိုင်ပါတယ်ဒီလိုချာချာခွဲကြပြီးပြီးဖို့ကတော့သူ့ကိုဒီတိုင်းဒီတိုင်းလိုက်ပြီးတော့မှတ်ရတယ်ဒီလိုမှတ်နေရင်ဒီစိတ်နာလေးကိုလက်နဲ့ကင်ကြည့်ရသလိုပဲအထင်ရှားသိနိုင်ပါတယ်အမှကောင်းလာတော့ဒီစိတ်ကလေးတွေအောင်စီကိုရောက်ရောက်သွားလိုက်တာခုန်ခုန်ချနေသလိုပဲသိတင်ကြတာဒီလိုထယ်ရမရှိပါပဲနဲ့အာယုံစီကိုရောက်ရောက်သွားတဲ့စိတ်ကလေးကိုသိအောင်မှတ်ရမယ်တဲ့ဒါကြောင့်အပရိရာကိုကောင်းတယ်လည်းမရှိတော့ဘူဟာတရားနှလုံးရုပ်ကိုယုတ်တည်ဟူသောလိုင်ကောင်း၌ကင်းအောင်နေသောစိတ်တန်အာယုံကိုကြံတတ်ပြီးတော့စိတ်ကိုရေခြင်းယောဂီတို့သည်သံမေတ္တာတည်းဆောင်ရည်နိုင်ကုန်လတဒေတို့စိတ်ကိုသံသိနိုင်သောယောဂီတို့သည်မာရဘာနာကိလေဒေတို့စိတ်ကိုသံသိနိုင်သောယောဂီတို့သည်မာရဘာနာကိလေသာဝိသုဒ္ဓသမမန္တရရဲ့နောက်ဖက်မှာမောက္ခန္တီလို့မြောက်ကြအဘေကုံလတံအဲမြို့မြို့တွေတွေအာယုန်တွေကိုကြံပြီးနေတဲ့စိတ်ကလေးစားရှိတယ်။အဲ့ဒါလေးကဒီကိုယ်ထဲမှာဖြစ်ပေါ်နေလို့ဒီကိုယ်ထဲမှာအောင်းနေတယ်လို့ဒီမှာဆိုထားတယ်။အဲ့ဒီစိတ်ကလေးကိုဖြစ်တိုင်းဖြစ်တိုင်းမှတ်သိရမယ်တဲ့။ဒီလိုမှတ်သိပြီးတော့ဒီစိတ်ကလေးကိုစောင့်စည်းနိုင်မယ်ဆိုရင်ကိလေသာနောက်ဖက်မှာလုံးရောက်သွားမယ်တဲ့ဒါကြောင့်ဒီစိတ်ကလေးကိုဖြစ်တိုင်းဖြစ်တိုင်းမှားရမယ်ဒီစိတ်ကလေးကတော့မှားလိုက်ရင်ကြောက်လွယ်ပါတယ်ကြံနေကြံနေလို့အချက်တစ်ချက်လောက်မှားလိုက်ရင်သူကမရှိတော့ကြောက်သွားတော့တာပဲအဲဒီတော့ဖောင်းနေပိန်နေဖောင်းနေပိန်နေလို့ရားမှသွားရုံပဲဒီလိုမှနေရင်တွေးမြူတာထွေးတာရှိရင်အဲ့ဒါတွေလည်းမှတ်သွားရတာပဲ။ဒါကြီးတော့ကြာတော့ကိုယ်ထဲမှာညောင်းတာပူတာတွေကပေါ်လာနေုံပဲ။အဲ့ဒါတွေကိုလည်းလိုက်ပြီးတော့မှတ်ရမယ်။ညောင်းရင်ညောင်းတာလေးကိုသူချာချာသိအောင်စိတ်နဲ့စိုက်ပြီးညောင်းနေညောင်းတယ်လို့မှတ်နေရမယ်။ပူရင်လည်းပူတယ်မှနားရင်လည်းနားတယ်မှကျင်ရင်လည်းကျင်တယ်မှမောရင်လည်းမောတယ်မှယုံပါပဲ။ဒီညောင်းတာပူတာနာရကျင်နာကြဲခဲတာမောပန်းတာအနေတိုင်းခဲတာတွေဟာဒုက္ခဝေဒနာတွေကြီးပဲဒါကြောင့်ဒါတွေကိုရှုမှတ်နေတာကဝေဒနာနုပါဒနာတဲ့ဒီဝေဒနာနုပါဒနာနဲ့ဝေဒနာလေးတွေကိုဖြစ်တိုင်းဖြစ်တိုင်းမရှုနိုင်မသိနိုင်ကြတဲ့အတွက်ညောင်းတာပူတာနာကျင်ကြဲခဲတာကလေးတွေကိုပဲငါလို့ထင်နေကြတယ်ငါညောင်းနေတယ်ငါပူနေတယ်ငါနာနေတယ်လို့ငါကောင်းတဘာကောင်းအနေနဲ့ထင်နေကြတယ်အရင်ကတော့ငါကောင်းနေတာပဲအခုမှအနေထိုင်ခက်လာတယ်လို့ငါတယောက်တည်းအနေနဲ့ထင်နေကြတယ်အမှန်မှားလားဒီလိုမဟုတ်ဘူးကိုယ်ထဲမှာမကောင်းတဲ့အတွေ့အကြုံနဲ့တွေ့ပြီးတော့မကောင်းတဲ့ခံစားမှုလေးတွေတစ်ခုပြီးတစ်ခုအသေးသေးဖြစ်နေတာပဲဓမ္မဘုရားများမှာဒါလေးတွေအသေးသေးလာတိုင်းလာတိုင်းမပြတ်လင်းနေတယ်လို့ပါပဲကိုယ်ထဲမှာမကောင်းတဲ့တွေ့လေးတွေနဲ့အသေးအသေးတွေ့တိုင်းမကောင်းတဲ့ခံစားမှုလေးတွေစင်ကမပြတ်ဖြစ်နေတာပဲအဲ့ဒါလေးတွေကိုသိချင်သိအောင်ညောင်းရင်ညောင်းနေပူရင်လည်းပူတယ်နာရင်လည်းနာတယ်လို့ဒီလိုစိုက်ပြီးမှတ်နေရမယ်ပက္ခသမှာတော့ညောင်းတာပူတာလေးတွေကတို့ပြီးတော့ညောင်းလာတာပူလာတာလည်းအဲ့ဒီတော့ပြင်းပြင်းနဲ့စိတ်ကလေးကပေါ်လာလိမ့်မယ်အဲ့ဒီစိတ်ကလေးကိုပြင်းနေလို့မှတ်လိုက်ရမယ်။ပြီးတော့ညောင်းတာဘူတာကိုပဲပြန်မှတ်နေရအောင်မယ်။ဒီလိုသိခါပြီးပြန်မှတ်နေရင်ညောင်းတာဘူတာတွေကသူ့လိုပဲပျောက်သွားတာပါပဲ။ပျောက်သွားရင်ဖောင်းတာပိနာကိုပြန်မှတ်သွားရုံပဲ။သိခါရင်နိဗ္ဗာန်ရောက်တယ်။သိခါရင်နိဗ္ဗာန်ရောက်တယ်ဆိုတာဟာဒီပြင်းနေရမှာတဲ့။ဟောဒီတရားထုရမှာပို့ပြီးသုံးကြတယ်။တရားထုတ်ရင်သိခါမှာပဲညောင်းတာပူတာကိုသိမခါမဲနဲ့ခဏရွှေလိုက်ပြင်လိုက်လုပ်နေရင်တော့သမာဓိမဖြစ်နိုင်ဘူးသမာဓိမဖြစ်ရင်ညာမဖြစ်ဘူးညာမဖြစ်တော့မေဖို့နိဗ္ဗာန်ကိုမရောက်ဘူးပေါ့ဒါကြောင့်သိခါပြီးမှနေရတယ်
တရားတို့ရမှာသိခံရတယ်ဆိုတာကလည်းကိုယ်တည်းကဒုက္ခဝေဒနာတွေကိုသိခံရတာပဲများပါတယ်။ဒါကြောင့်ညောင်းတာပူတာနာကျင်တာအခံခဲတာတွေဖြစ်လာလို့ရှိရင်ယုတ်တည်းအမှဖြစ်ပြီးတော့မွှေ့လိုက်မပြင်လိုက်ရဘူး။ဘေးပြီးမှတ်နေရအောင်မယ်။ညောင်းတယ်ညောင်းတယ်ပူတယ်ပူတယ်စသည်ဖြင့်သိခံပြီးမှတ်နေရအောင်မယ်။ဒီလိုသိခံပြီးမှတ်နေရင်ဒေါတန်ရဲ့ဝေဒနာကတော့ကြောက်တော့ပါလိမ့်မယ်။ဓမ္မရှင်အားကောင်းတဲ့ခံရမှာတော့အမှန်တန်ကြီးကျယ်တဲ့ဝေဒနာတွေတောင်းကြောက်ကြောက်သွားတာကိုတွေ့ရပါလိမ့်မယ်။ဒီလိုကြောက်သွားတဲ့အခါမှာကောင်းနေ၊ပြင်းနေလို့ကြားမှတ်ပါရုံပဲ။ဒေါ်ကြောင်ပင်မနေပြီမယ်လို့လဲမပြောင်းနိုင်ဘူး၊မနေသာလားဘူးဆိုရင်တော့ညရတာပေါ့။ဒါပေမဲ့ညင်းတဲ့စိတ်ကလေးကသာပြီးတော့ညင်းနေ၊ညင်းနေလို့မှတ်ရမယ်။လဲကြွရင်ကြွတယ်ကြွတယ်လို့မှားရွှေ့ရင်ရွှေ့တယ်ရွှေ့တယ်မှားဖြည်းဖြည်းလေးပဲရွှေ့ရမယ်နော်အဲ့ဒီဖြည်းဖြည်းချင်းရွှေ့သွားတာလေးကိုလိုက်ပြီးတော့ကြွတယ်ကြွတယ်ရွှေ့တယ်ရွှေ့တယ်ထိတယ်ထိတယ်လို့ဒီလိုအစဉ်တိုင်းမှတ်သွားရမယ်ကိုရင်းလိုက်ရှိရင်ရင်းတယ်ရင်းတယ်မှားခြေတော့ကြွလာရင်ကြွရဲကြွရဲမှရွှေရင်ရွှေရဲရွှေရဲမှချရင်ချရဲမှအပြုပြန်မရှိပဲငြိမ့်နေပြီဆိုတော့ပေါင်းနေပိန်နေပေါင်းနေပိန်နေဒီလိုပြန်မှတ်နေရမယ်ကြားထဲမှာရနာမနေရဘူးရှင်းမှလည်းနောက်မှလည်းစနေစီရမယ်ရှင်းသမารီနဲ့နောက်သမารီရှင်းညာနဲ့နောက်ညာတစားတဲ့သွားမှပရိသမารီညာတွေကတစ်ဆင့်တစ်ဆင့်မြင့်မြင့်ရှင်းရင်ပြီလာတာဒီလိုရင်းရင်ပြီးအာတိလာတဲ့အခါကျတော့မဉ္ဇဉ်ပူညာဆက်ရောက်ပြီးသွားတာပဲတရားအထုတ်ရတယ်ဆိုတာမိပုတ္တယောက်ကြလို့အထုတ်ရတယ်မိခြင်းမပေါ်သေးတဲ့ရှိခဲ့တုန်းကသက်သားခြင်းပို့ပြီးတော့မိမှုရတယ်အဲဒီမိပုတ္တလူဟာမိမပွင့်မခြင်းမယမနာပွင့်နေရတာပဲဘူလာလေးလေးအားစိတ်ပြီးပို့ရလေးလေးပဲဒီလိုဆက်မပြတ်ဘူးလို့ဘူလုံးမကဘူလာတော့မိပွင့်လာတယ်အဲ့ဒီတော့မှပဲနားရတယ်အဲ့ဒါလိုပဲရှင်းမှလည်းနောက်မှရှင်းသမားတွေနောက်သမားတွေမပြတ်ဆက်နေအောင်ဟာဓမ္မတည်းမှနေရတယ်ဒီကညောင်းတာဘူလာတွေကိုမှလို့ပြီးသွားရင်ကြမနေနဲ့ပေါင်းနေပိန်နေပေါင်းနေပိန်နေလို့တစားတည်းဆဲပြီးမှပါရမယ်ဒီလိုမှနေရင်ဒီနေရာကရလာကြရင်အဲ့ဒါကိုလည်းပဲမှတ်ရမှာပဲရတဲ့နေရာကိုစိုက်ပြီးရတယ်ရတယ်ရတယ်လို့မှတ်ရမယ်သူလည်းခံခဲ့တဲ့ဒုက္ခဝေဒနာပဲအရာတော်ကျင်တဲ့စိတ်ကလေးပေါ်လာလေဦးမယ်အဲ့ဒါကိုလည်းဖြောက်ကျင်တယ်ဖြောက်ကျင်တယ်လို့မှတ်မဖြောက်ရသေးဘူးပြီးတော့လည်းရတယ်ရတယ်လို့ပဲကြားမှနေရအောင်မယ်ဒီလိုပင်မှနေရင်ရတာကတော့ကြောက်သွားတာပဲများပါတယ်ကြောက်သွားရင်ပေါင်းတယ်ပိန်တယ်လို့ကြားမှပါရုံပဲကြောက်လာတဲ့အခါကျတော့လဲဖြစ်သွားတာပေါ့ဒါပေမဲ့ဖြောက်ကျင်တဲ့စိတ်ကလေးကစားပြီးမှတ်သွားရမယ်ဖြောက်ကျင်တယ်ဖြောက်ကျင်တယ်မှလဲကြွလာရင်ကြွတယ်ကြွတယ်မှရွှေ့ရင်ရွှေ့တယ်ရွှေ့တယ်မှရတဲ့နေရာကိုထိလိုက်တော့ထိတယ်လို့မှရဖြောက်တဲ့အခါကျတော့ဆွဲရင်တွန်းလိုက်ဖြောက်တယ်ဖြောက်တယ်ကုတ်တယ်ကုတ်တယ်မှလက်ပြန်ချတော့ချတယ်ချတယ်မှဒီနေရာမှာလက်ကထိသွားတော့ထိတယ်မှပြီးတော့ပေါင်းနေပိန်နေပေါင်းနေပိန်နေပြန်မှပါရုံပဲကိုမူရတယ်ပြုပြင်နေပြုပြင်နေဒီနည်းကြီးပဲဗာလေးတစ်ခုမှလွတ်မသွားစေရဘူးပြုပြင်နေပြုပြင်နေပြုပြင်နေတဲ့စိတ်ကလေးကစားပြီးစိတ်စိတ်ဆတ်ဆတ်မှတ်သွားရတယ်ခန္ဓာကထောင်းမယ်လို့ကြံရင်အဲ့ဒီစိတ်ကိုထားခြင်းနဲ့ထားခြင်းနဲ့လို့မှတ်ရမယ်လက်တည်းခြေတည်းပြန်တော့ကြွရဲရွှေ့ရဲဆန့်နေထိရဲထောက်တဲ့စသည်ဖြင့်သင်တိုင်းမှာပြီးပြင်ရမယ်။ဘုရားရှိကိုရင်လာတော့ရင်နေရင်နေမှထားလိုက်တဲ့အခါမှာကိုကြီးကပော့ပော့ပြီးကြွကြွတက်လာတာကြည့်တယ်။အဲ့ဒါကိုစူးစမ်းပြီးတော့ထားတယ်ထားတယ်လို့မှတ်ရမယ်။ဖြည်းဖြည်းလေးထားရမယ်နော်။ဇာတုတဲ့ပုဂ္ဂိုလ်ဟာအာရင်ရှိပေမဲ့လို့အာမရှိတဲ့လူမှလို့ကျင့်ရမယ်တဲ့။ဘယ်ကလေးကျမ်းမာတဲ့အာရုံရှိတဲ့ပုဂ္ဂိုလ်များမှာတော့ထားတယ်သွားတယ်ဆိုတာဟာလွယ်လွယ်လေးပေါ့ယုံနေဆိုများများမဲ့ပြီးသွားတယ်
အာရုံမရှိတဲ့လူမှများကြတော့ဖြည်းဖြည်းလေးရွရွလေးပဲသိသိမ့်မွေတာခါနာနေတဲ့လူများမှထားတယ်ဆိုလို့ရှိရင်ရွရွလေးငင်းသာလေးပဲခါတဲ့ကနာတော့မှဆိုလို့သူ့ကိုယ်ကိုအသာလေးအာရုံပြီးတော့ဖြည်းဖြည်းချင်းလေးပဲထလာတယ်အခုဘုရားတို့ရမှာလဲအားမရှိတဲ့အဲ့ဒီလူမှများလိုပဲရှင်းရမယ်ဘာမဆိုဖြည်းဖြည်းချင်းပဲပြုပြင်ရမယ်ဒီလိုဖြည်းဖြည်းချင်းပြုပြင်မှအာရုဃာဇမှာပရိသမารိညာကကောင်းကောင်းမြင်နိုင်တယ်။ဒါကြောင့်ဖြည်းဖြည်းကစားပြီးလေ့ကျင့်ရတယ်။ထားတယ်ထားတယ်လို့မှတ်ပြီးလူမာများလို့ဖြည်းဖြည်းလေးထားရမယ်။လူမာနဲ့ကိုတူစီရမယ်။ဒါလည်းမကြသေးဘူး။မျက်စိမြင်နေမဲ့မမြင်တဲ့လူကိုကျင့်ရမယ်တဲ့။မျက်စိမြင်တဲ့လူမာကြည့်လို့လည်းမြင်မှာကမဟုတ်တော့ဘယ်ကောင်မှမကြည့်ဘူး။အနာလာပြီးစကားပြောနေတဲ့လူလည်းမကြည့်ဘူးသူကသိပြီးတော့အိမ်နေရနေတယ်တရားထုတဲ့ယောဂီလည်းအဲ့ဒီမျက်စိမမြင်တဲ့လူလိုအိမ်နေရနေအောင်ကျင့်ရမှာဘယ်မှမကြည့်ရဘူးကိုယ်မှကိုယ်သာယူဆိုင်ပြီးမှတ်နေရမယ်ခိုင်ပြီးမှတ်နေတဲ့ဆိုရင်ဘောင်းနာပင်နာကိုယ်သာယူဆိုင်ပြီးမှတ်နေရမယ်မိဘမှာတစုံတစ်ခုထူးဆန်းကိုတွေ့ပေမဲ့လို့ဘူးဆိုင်ပြီးကြည့်နေရဘူးမြင်နေမြင်နေလို့မှပြီးတော့ဖောင်းနေဘိနေဖောင်းနေဘိနေလို့လားမပြတ်မှနေရခဲ့ပြီးတော့နားကကြားပေမဲ့လို့မကြားတဲ့လူလိုပဲကျင့်ရမယ်ဘုရားထုတ်နေတဲ့အခါမှာရှုမှတ်မှုလေးတစ်ခုတည်းပဲကိုယ်လိုရှိတယ်တည်ပြင်းကြားတာတွေမြင်တာတွေဆိုတာကတော့ကိုယ်လိုမဟုတ်ဘူးဒါကြောင့်ဘယ်လိုထူးထူးဆန်းဆန်းကိုကြားပေမဲ့လို့မကြသလိုပဲအမှတ်ကိုယ်သာကြီးစိုက်ပြီးတော့မှတ်နေရမယ်။ဘယ်လိုထူးထူးဆန်းဆန်းကိုမြင်ရပေမဲ့လို့မမြင်သလိုပဲအမှတ်ကိုယ်သာကြီးစိုက်ပြီးတော့မှတ်နေရမယ်။ကိုယ်မူရာတွေပြုပြင်တဲ့အခါမှာလည်းမကြမ်းမာတဲ့ပုဂ္ဂိုလ်အာရုံမရှိတဲ့ပုဂ္ဂိုလ်များလိုပဲဖြည်းဖြည်းလေးကြွားရလေးပြုပြင်ရမယ်။လက်ချွေလိုက်ခြေချွေလိုက်ကိုယ်လိုက်ဆန်းလိုက်ခေါင်းကိုယ်လိုက်မောလိုက်နဲ့အဲ့ဒါတွေအားလုံးရင်ရင်သက်သက်ကလေးသိနေမှုမှုကလေးပဲပြုပြင်ရမယ်။ဒါကြောင့်အခုလိုထိုင်ရကားထားတဲ့အခါမှာထားတယ်လို့မှပြီးဖြည်းဖြည်းချင်းလေးထားရမယ်။ကာသမိရမိတဲ့အခါကျတော့ရတ်တယ်မှဘိုးသီးလျှောက်ကြည့်မိရင်ကြည့်တယ်မြင်တယ်ကြည့်တယ်မြင်တယ်မှသွားတဲ့အခါကျတော့ဒီလန်းကိုမှယုံမယ်။ညာဘက်ကလန်းတဲ့အခါညာလန်းတယ်မှဘယ်ဘက်ကလန်းတဲ့အခါဘယ်လန်းတယ်မှခြေတော့ကြွဒီကစားပြီးခြေတော့ချသည်တဲ့အောင်ရွေ့ရည်ပြီးသွားတာလေးကိုအစင်တိုင်းပြီးသွားရမယ်ညာလန်းနေဘယ်လန်းနေညာလန်းနေဘယ်လန်းနေညာလန်းနေဘယ်လန်းနေအဲ့ဒီလိုတလန်းတလန်းတကားတကားမှတ်မှတ်ပြီးသွားရမယ်အဲ့ဒါကမြန်မြန်သွားတဲ့အခါမှဘုံနဲ့ခါမြန်မြန်သွားတဲ့အခါခါဝေးဝေးသွားတဲ့အခါများမှတလန်းတလန်းဒီလိုတစ်ချက်တစ်ချက်ပဲမှတ်ပါရင်တော့ပါပြီ။ဖြည်းဖြည်းသွားနေတဲ့အခါ၊ပြင်းပြချောက်နေတဲ့အခါများမှာတော့ခြေတလားမှာမှတ်เสียကသုံးပိုင်းရှိတယ်။ခြေတော်ကြွလာတာကတစ်ပိုင်း၊လမ်းလိုက်တာကတစ်ပိုင်း၊နင်းချလိုက်တာကတစ်ပိုင်းအဲဒီသုံးပိုင်းထဲမှာကြွလာလေ၊ချလာလေဒီနှစ်ပိုင်းကစပြီးတော့မှတ်ရမယ်။ခြေတော်ကြွတယ်လာလာလေးကိုကြွတယ်လို့မှတ်ရမယ်။ကြွတယ်လာလာလေးသိချသိရမယ်။ပြီးတော့နင်းချလိုက်တာလေးကိုချတယ်လို့မှတ်ရမယ်။လေးလေးပြီးတော့ချသွားတာလေးကိုသိချသိရမယ်။အဲဒီနှစ်ပိုင်းကစပြီးတော့မှတ်ရမယ်။ကြွတယ်ချတယ်ကြွတယ်ချတယ်ကြွတယ်ချတယ်ဒီလိုဒီလန်းတလန်းမှာနှစ်ချက်နှစ်ချက်မှတ်ပြီးသွားရမယ်။အဲဒီနှစ်ချက်မှာကလည်းနည်းတော့နေတော့လွဲလာပါလိမ့်မယ်။ဒီလိုလွဲလာတဲ့အခါကျတော့သုံးညက်မှရမယ်ကြွရဲလှမ်းနေချရဲကြွရဲလှမ်းနေချရဲဒီလိုသုံးညက်မှပြီးတော့သွားရမယ်အခုမှတ်ကားစားမှာတော့တစ်ချက်မှနှစ်ချက်မှဆိုရင်တော့ပါပြီနင်းနေသွားတဲ့အခါမှာညာလှမ်းနေဘယ်လှမ်းနေဒီလိုတစ်ချက်တစ်ချက်မှသွားဖြည်းဖြည်းသွားတဲ့အခါမှာကြွရဲချရဲဒီလိုနှစ်ချက်နှစ်ချက်မှသွားဒီလိုသွားနေရတာထိုင်နေတဲ့စိတ်ပေါ်လာရင်ထိုင်နေတယ်ထိုင်နေတယ်မှထိုင်ချလိုက်တော့ကိုကြီးကလေးလေးပြီးကြပါလားကြည့်တယ်အဲ့ဒါကိုစူးစားပြီးတော့ထိုင်နေလို့မှတ်ရမယ်ထ
ထိုင်ပြီးတဲ့အခါကျတော့လက်ချေတင်တာတွေရှိသေးတယ်အဲ့ဒါတွေလည်းဘုံလုံးမှတ်သွားရမယ်ဘာမှအပြည့်အစုံမရှိဘဲနဲ့ငြိမ်းနေတဲ့အခါကျတော့ဖောင်းနေပိန်နေဖောင်းနေပိန်နေအဲ့ဒါကိုမှတ်နေကြမှာပဲဒီလိုထိုင်ပြီးမှတ်နေရတဲ့ကလက်အချင်းနဲ့စိတ်ပေါ်လာရင်အချင်းနဲ့မှလက်ခံနေကြတော့လက်ကလေးခြေလေးပြင်လာတဲ့ရှိတယ်ဦးမယ်အဲ့ဒါတွေလည်းအကုန်လုံးမှတ်သွားရမယ်လက်ကြွားလာရင်ကြွားတယ်ကြွားတယ်မှချွေရင်ချွေတယ်ချွေတယ်မှထောက်ရင်ထောက်တယ်မှကိုကြီးချင်းလာရင်ချင်းတယ်ချင်းတယ်မှခြေတော့ဆန့်ရင်ဆန့်တယ်ဆန့်တယ်မှချင်းပြီးလက်အိတ်လိုက်တဲ့အခါကျတော့အိတ်တယ်လို့မာပြီးစီစီလေးပဲလက်အိတ်သွားရမယ်ဒီလိုအိတ်လိုက်တာကလည်းရေးကြည့်တယ်ဒီကဲမှာလည်းတရားသူကဖြစ်နိုင်တာပဲ။သမာဓိညာအားရှိနေတဲ့အခါမှာဆိုရင်ဘယ်အချိန်မှဆိုတရားသူကဖြစ်နေတာကြီးပဲ။တကွေးတစအတွင်းလည်းဖြစ်နိုင်တာပဲ။ခြေတုံးကအစဉ်အနန္တရဟန္တာဖြစ်သွားတယ်ဆိုတာဒီလိုလက်အိမ်တွေဖြစ်သွားတာပဲ။ညစာဇပရိနိဗ္ဗာန်ဆံပြီးတဲ့နောက်၃လလွန်လို့၄လရဲ့ရောက်တဲ့အခါမှာပထမသင်္ခါရနာကျင့်ဝဲကြီးစပြီးတော့ကျင့်ပါတယ်။အဲဒီတုန်းကအစီအရနာဟာသံဃာနာစည်းဝေးကိုရဟန္တာဖြစ်နေဝင်နေအောင်လို့အပြင်းထန်ဆရာထုတ်နေတယ်။အာဂတသတိလို့ခေါ်တဲ့ကာနုပဒနာသတိပဋ္ဌာန်ကိုညာလို့ဈဉ္ညာချောက်ပြီးတော့ပေါ်များအထုတ်နေတယ်။ညာလန်းတယ်၊ပယ်လန်းတယ်၊ကြွတယ်၊လန်းတယ်၊ချတယ်ဆိုတဲ့အခုပြောနေတဲ့အမှတ်မျိုးပါပဲ။ခြေလန်းတိုင်းခြေလန်းတိုင်းသွားခြင်းနဲ့စိတ်နာတရားနဲ့သွားတဲ့ယုတ်တရားတွေတပိုင်းဒီတပိုင်းဒီဖြစ်ပြနေတာကိုယူမှားပြီးတော့လိုက်တာလည်းလည်းလင်းကဏိတာကြောင့်နေပြီတဲ့ဒါပေမဲ့ဉာဏ်နာတော့လည်းမဖြစ်သေးဘူးတဲ့ဒီတော့အရှင်အနန္ဒာကဈဉ္ဉံပွားများနေလို့ဝိရိယလွန်နေတယ်ဆိုတာကိုသိတဲ့အတွက်တမာရီနဲ့ဝိရိယမျှပါခဏလောက်လဲရင်အထုံမယ်လို့စိတ်ကူးပြီးခန်းထဲဝင်သွားခရင်ပေါ်မှာထိုင်ခင်ဗျားကလဲရည်တာပဲဒီလိုလဲရည်တဲ့ခါမှာအိတ်တယ်လို့ဒီလိုမှမျိုးမှပဲဉာဏ်နာဖြစ်သွားတယ်တဲ့ဉာဏ်နာဟာအဲ့ဒီလက်မိတ်ခင်တုန်းကဆိုရင်သောတာပန်ပဲဒါကြောင့်အဲ့ဒီသောတာပန်ဖြစ်ကနေပြီးဝိပဿနာကျူတော့ဗရာမိမဲ့ဖို့ရောက်အဲ့ဒီကနေပြီးဝိပဿနာကျူပြန်တော့အနာမိမဲ့ဖို့ရောက်အဲ့ဒီကနေပြီးဝိပဿနာကျူပြန်တော့အရာတမဲ့ဖို့ရောက်ဒီလိုဝိပဿနာနဲ့တကွာအထက်မဲ့ဖို့၃စင်တဲ့ပြီးဉာဏ်နာဖြစ်သွားတာတခဏလေးပဲတရားဆိုတာဖြစ်ခြင်းဘာမှကြားရမဟုတ်ဘူးဘယ်အချိန်မှဆိုဖြစ်နိုင်တယ်အခုအချင်းအာနန္ဒာရဲ့ဉာဏ်နာဖြစ်ပုံကလာကြည့်ပြီးတော့အဲကြောင့်ဘယ်အချိန်မှဆိုကြိုးစားပြီးမှတ်နေရမယ်ဒါလေးကတော့ရင်းမကြည့်ပါဘူးဆိုပြီးတော့အမှတ်ကိုကျော့မထားရဘူးအဲကြောင့်အခုပြောနေတဲ့လက်အိတ်ခိုင်းမှလည်းရိုးသေးသေးပဲမှတ်သွားရမယ်အိမ်မိတဲ့အခါကျတော့လက်တွေခြေတွေပြင်လာလဲရှိသေးတယ်အဲ့ဒါတွေလည်းအကုန်လုံးစိစက်စက်မှတ်သွားရမယ်။ဘာမှအပြည့်ပြင်းမရှိပဲငြိမ့်နေပြီဆိုရင်တော့ကောင်းနေ၊ပိန်နေ၊ကောင်းနေ၊ပိန်နေဒါပဲမှတ်နေရမယ်။ငင်းနေလို့အချိန်ကျနေပေမဲ့လို့မှတ်ကိုတော့လွတ်ပြီးမရဘူး။တရားကိုတကယ်တမ်းအားထုတ်တဲ့ပုဂ္ဂိုလ်ဆိုတာမိတော်ဘူးနေနဲ့သွန့်စက်စက်အားထုတ်ရတယ်။ကာမံတသောစာနာရုစာအဋ္ဌိစာဝသိတတုတရီရေဥပသုတတုမန္တလောဟိတံယန္တံပုရိသသမေနာပုရိသဝိရိယေနာပုရိသပရဂမေနာပတ္တဝံနာတံအပပုနေတောဝိရယတသာရဏံဘဝိတတိဆိုတဲ့ဟောဒီပါဠိကအင်္ဂါ၄ပါးရှိတဲ့သုတေင္ကဝိရိယနဲ့သောက်တည်ပြီးတော့အထုရတယ်တရားကိုတကယ်တမ်းအထုရင်အသာအသွေးတွေကယောဂါပြီးပိန်ချုံ6တွေသွားနိုင်တယ်။အဲဒီလိုအသာအသွေးတွေခန်း6ပြီးသွားကျင်သွားပြီစေ။အရေးများအကျော်များအယုံများကြံ့ကြံ့လည်းကြံ့စေ။သုံးလဝိရိယနဲ့အားထုတ်လို့ရနိုင်တဲ့မေတ္တရာဖို့တရားဆိုတာကြည့်တယ်။အဲဒီမေတ္တရာဖို့တရားကိုမရောမခြင်းကဟာဒီလောက်ကိုတော့ရဆိုင်မထားဘူး။မပြမစက်အားထုတ်သွားမယ်လို့ဒီလိုဝိရိယကိုတင်းတင်းရင်ထားပြီးအားထုတ်ရမယ်တဲ့။ဒါကြောင့်မြင်တဲ့လိုအချင်းကြပါမယ်လို့အမှတော်မလို့ရဘူးဓမ္မထဲမပြတ်မှတ်ပြီးနေကြမယ်။မရင်မရင်ပဲအိပ်ကျော်သွားစီရတယ်။
အမကနိုင်ရင်လည်းအိမ်မပြောပဲနေမှာပဲအေချင်းသာကနိုင်ရင်လည်းပဲအိမ်ပြောသွားမှာပဲအေချင်းနဲ့အေချင်းနဲ့မှမျက်စိမေးလာရင်မေးတယ်လေးရင်လေးတယ်မျက်စိဖန်ရင်ဖန်တယ်မှဒီလိုမှလိုက်တာနဲ့မျက်စိကပြန်ပြီးတော့ကြည်သွားပြန်လို့ရှိရင်ကြည်တယ်ကြည်တယ်လို့မှတ်ရုံပဲပြီးတော့ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်ပြန်မှတ်ပါရုံပဲအဲ့လိုပဲပင်မနေနဲ့ဟုတ်အချင်းလာပြီဆိုတော့အိပ်ပြောသွားပါလေဒီလိုဘုရားကတော့မခဲပါဘူးလွယ်ပါတယ်လဲပြီးမှနေတယ်တဖြည်းဖြည်းနဲ့မေ့မေ့ပြီးတော့အိပ်ပြောသွားတာတဲ့ဒါကြောင့်အာတုဘာသာပုဂ္ဂိုလ်မှာလဲအိနေတာကအချိန်မများစေရဘူးထိုင်တာနဲ့ဇင်းညာလျှောက်တာနဲ့အဲ့ဒါကများစေရတယ်ဒါပေမဲ့ညနေလို့အချင်းကြနေတဲ့အခါမှာတော့လဲအိနေရင်ပေါင်းနေပိန်နေပေါင်းနေပိန်နေဒီလိုမှနေရတာပါပဲဒီလိုမှနေရင်သူ့လိုလိုအိပ်ပြောသွားပါလိမ့်မယ်အေးကြော်နေတဲ့အချိန်မှာတော့ဘာမှမသိလို့ဘာမှမမှတ်ရတော့ဘူး။ဒါကြောင့်အေးကြော်နေတဲ့အချိန်ဟာယောဂီပုဂ္ဂိုလ်မှာနားရတဲ့အချိန်ပဲ။ဒါပေမဲ့တကယ်တမ်းတရားထုတ်တဲ့ပုဂ္ဂိုလ်ဆိုတာအဲ့ချိန်ကို၄နာရီလောက်ပဲထားရတယ်။၄နာရီလောက်အိပ်တဲ့ဆိုရင်ကောင်းကောင်းလုံလောက်နေပါပြီ။အဲ့ဒီအေးကြော်ကနိုးလာရင်နိုးတဲ့ကစားပြီးတော့မှတ်ရတယ်။မရောက်ဖို့ရောက်တကယ်တမ်းအားထုတ်တဲ့ယောဂီဆိုတာဟာအိပ်ကြော်နေတဲ့အချိန်လောက်ပဲနားရတယ်။ဒီစဉ်နိုးနေတဲ့အချိန်တွေမှာတော့မနေမနာမပြမစဲဓမ္မတည်းမှတ်နေရတယ်။ဒါကြောင့်မှတ်နိုင်လို့ရှိရင်နိုးလာတဲ့စိတ်ကလေးကိုလည်းနိုးတယ်လို့မှတ်ရတာပဲ။အဲဒါကိုမသိနိုင်မမှတ်နိုင်နေရင်တော့ဖောင်းတာပိန်တာကစပြီးတော့မှတ်သွားရုံပါပဲ။ဖောင်းနေပိန်နေဖောင်းနေပိန်နေဒီလိုမှတ်သွားရုံပါပဲ။ခေရကထားမယ်လို့ကြံရင်ထားခြင်းနဲ့ထားခြင်းနဲ့မှလက်ရှိတင်တာလေးတွေစီးရင်လည်းအဲ့ဒါတွေကိုမှအဲကောင်းထောင်းမိထလာတော့ထားတယ်ထားတယ်မှထိုင်မိတဲ့အခါကျတော့ထိုင်နေထိုင်နေမှလက်ရှိတင်တာရှိသေးရင်အဲ့ဒါတွေကိုလည်းအကုန်မှဘာမှပြည့်ပြည့်မရှိဘဲနဲ့ညင်ညင်လေးထိုင်ပြီးနေတဲ့အခါကျတော့ဖောင်းနေပိန်နေဖောင်းနေပိန်နေဒါကိုပြတ်မှတ်နေရုံပါပဲခုပြောလာကြတာတွေကအရိယဘုရား၄ပါးလုံးအပြောင်းလဲနေတဲ့ကွာမှတ်ရမယ့်ဥစ္စာတွေကြီးပဲဒါပေမဲ့မဂ္ဂသပုဂ္ဂိုလ်ကတော့ခုပြောခဲ့တာတွေကိုအကုန်လုံးမှတ်နိုင်နေပါဘူး။နောက်သမာဓိညာအကောင်းလာတဲ့အခါကျမှဒါတွေကိုသိသော်သော်ရှင်းမှတ်နိုင်မှာ။အဲဒီခါကျတော့အများကြီးပဲမှတ်နိုင်ပါတယ်။အခုပြောတာတော့မကားသေးပါဘူး။ခုပြောနေတာကောင်းစင်လောက်ရှိသေးတာပဲ။တတိသမာဓိဆိုတာကသူ့ဟာသူ့ဆောင်သွားတာ။အတိတွေကလည်းသူ့ဟာသူ့ပဲများများပြီးလာတယ်။အဲဒီခါကျတော့အတိစရာတွေကိုအကုန်လုံးသူဟာသူပဲသိသိသွားပါလိမ့်မယ်အခုပြောနေတဲ့အမှတ်ပေါ်စင်ကတော့အကျေးကြီးရှိပါသေးတယ်သူပြောနေတာလောက်သိုံနေတော့ဒီကြားကမြည်စုံသေးပါဘူးရှင်းမဖြစ်ပါမလားလို့တော့အားငယ်နေကြမလို့အဲတရားတော်ကသူဟာသူဆောင်ပြီးသိစရာတွေကိုအကုန်လုံးပဲချက်ပြီးသိသွားပါလိမ့်မယ်ပြီးတော့မျက်နှာသိတဲ့အခါကြီးကျိုးတဲ့အခါတွေမှာလည်းအမှတ်ရမယ်ဒါတွေကတော့ခမ်းမြန်များလို့ရတဲ့ဟာတွေမို့မှတ်နိုင်နေများမှတ်သွားရုံပါပဲဘောဇာပြင်ဝတာတွေလည်းရှိတယ်။ခိယနေရပြင်တာတွေလည်းရှိတယ်။တကားပိတ်တာဖွင့်တာတွေလည်းရှိတယ်။အဲ့ဒါတွေကတော့စိတ်ဆော့ဆော့အကုန်လုံးရှုမှတ်ပြီးတော့သွားရမယ်။တမင်းစားတဲ့အခါမှာတမင်းဘွယ်ကြည့်တာကစားပြီးတော့ကြည့်တယ်၊မြင်တယ်၊ကြည့်တယ်၊မြင်တယ်မှတ်ရမယ်။တမင်းဘွယ်စီလည်းလှမ်းတာ၊ထိတာ၊တမင်းစုတာ၊ပြင်တာ၊ကိုင်းတာ၊ယူလာတာ၊ခေါင်းငုံတာ၊ပါးစားတဲ့တမင်းလှုပ်ထဲတာ၊လက်ပြန်ချတာ၊ခေါင်းပြန်ထောင်တာဒီလိုပြုပြင်တွေကိုအကုန်လုံးမှတ်သွားရမယ်။ဝါတဲ့ခါကျတော့ဝါတိုင်းဝါတိုင်းဝါတယ်ဝါတယ်မှဝါနေတော့တရားတော်ကိုသိတော့သိတယ်သိတယ်မှသဘောကျသွားရင်လည်းသဘောကျတယ်မှကောင်းတယ်ထင်ရင်လည်းကောင်းတယ်ကောင်းတယ်မှမျိုးချလိုက်တော့မျိုးတယ်လို့မှအဲ့ဒါတွေဟာဓမင်းတလုံးစားတော့မှတ်ပုံပဲ။ဒါဓမင်းလုံးတွေမှလည်းပဲဒီနည်းတိုင်းပဲရှုမှတ်ပြီးတော့သွားရမယ်။ဒီဓမင်းစားရမှလည်းပဲအမှားရခဲ့တယ်မဆရာတွေသိများတာပဲမဂ္ဂသာပုဂ္ဂိုလ်မှာတော့မိသားစုတွေမမှတ်နေတာတွေကလည်းပဲအများနေတာပါပဲဒါပေမဲ့အကုန်လုံးမှတ်မယ်လို့စိတ်ကတော့တင်းပြီးထားရတယ်သူကတော့မှတ်နေလို့ခုံကျော်သွားတာတွေလွတ်သွားတာတွေတော့လည်းခင်တတ်နိုင်မလဲအဲနောက်တမာရိညာအကောင်းလာတဲ့အခါကျတော့အကုန်လုံးစိတ်ဆက်ဆက်မှတ်နိုင်ပါလိမ့်မယ်ဟောခုပြောလာခဲ့တာဟာမပုံနေတော်ဆုံးသွားပြီဒါပေမဲ့အခြေကြီးချက်ပြောနေတော့လူရင်းရှိမှဆရာတွေကိုကောင်းကောင်းမှမမှမဟုတ်သေးဘူးဒါကြောင့်အချင်းချင်းထားပြီးပြောအောင်မယ်အချင်းချင်းဆိုတော့ကျူးစရာမှစရာနည်းနည်းပဲရှိပါတယ်
နားကြောင်နေတဲ့အခါဆိုရင်ခြေလမ်းကိုတောင်မှနေုံပဲညာလမ်းနဲ့ဘယ်လမ်းနဲ့ညာလမ်းနဲ့ဘယ်လမ်းနဲ့ဒါလေးနှစ်ခုမှနေုံပဲနင်းနေသွားတဲ့အခါမှာညာလမ်းနဲ့ဘယ်လမ်းနဲ့လို့ဒီတလမ်းတလမ်းတစ်ခါတစ်ခါမှပြင်တော့ပါပြီဒီဒီသွားတဲ့အခါမှာကြွတယ်ချတယ်ကြွတယ်ချတယ်ဒီလိုခြေတလမ်းတလမ်းနှစ်ချက်နှစ်ချက်မှသွားရုံပဲငြိမ်းမိတိုင်းတဲ့အခါမှာဆိုရင်ဖောင်းနေပိန်နေဖောင်းနေပိန်နေဒါလေးနှစ်ခုပဲမှနေရမယ်လက်အိတ်နေတဲ့အခါမှာလည်းဘာမှအထူးမှစရာမရှိဘူးဆိုရင်ဖောင်းနေပိန်နေဖောင်းနေပိန်နေဒါပဲမှနေရမယ်ဒီတိုင်းဆိုတော့မစရာကနည်းနည်းပါပဲမများပါဘူးဒီလိုဖောင်းနေပိန်နေမှနေရင်စိတ်ကူးတွေကတခြားထွက်သွားရင်တော့အဲ့ဒီစိတ်တွေကိုလိုက်ပြီးမှရမယ်ပြီးရင်ဖောင်းနာပိနာကိုပြန်မှညောင်းတာပူရနာခြင်းငယ်ခဲတာရတာတွေရှိရင်အဲ့ဒါတွေလည်းလိုက်ပြီးမှရမယ်ပြီးရင်ဖောင်းနာပိနာကိုပြန်မှဒီတဲကကွေးလေဆန်းလေလှူချလေခေါင်းငုံလေမောလေရင်းလေရင်းလိုက်ဒီလိုအပြုပြင်နေရှိပြန်ရင်အဲ့ဒါတွေကိုလည်းလိုက်မှရမယ်ပြီးရင်ဖောင်းနဲ့ပိနဲ့ပြန်မှသွားရမယ်ဒီနည်းတွေမှနေရင်တဖြည်းဖြည်းနဲ့မှနေတာတွေကများလာလိမ့်မယ်မကသာမှာတော့စိတ်တွေကဟိုပြေးလိုက်ဒီပြေးလိုက်နဲ့အမှန်တရားကများနေတာတည်းဒါပေမဲ့စိတ်တော်ပြည့်ရဘူးဘယ်သူပဲဖြစ်ဖြစ်အာရုကသာမှာတော့ဒီလိုအမှားရခက်ကြတာကြီးပါပဲနောက်လက်ကျင်သားရလာတော့စိတ်ထွက်တိုင်းထွက်တိုင်းမှမီးပြီးပြီးပြီးနေတယ်ဒါကြောင့်ဒီစိတ်ကလေးဟာຢ່າတော့လုံးလုံးကုန်ပြေတော့ဘူးမစရာဝင်ထဲမှာတကကပြီးတော့တင်းနေတော့တာပဲဟိုကဖောင်းလိုက်တာနဲ့ကြီးကဖောင်းတယ်လို့မှားလိုက်တာနဲ့ဟာကြိုက်ကြပြီးတော့ကြာနေတယ်ဟိုကပင်လိုက်တာနဲ့ဒီကပိန်တယ်လို့မှားလိုက်တာနဲ့ဟာလဲကြိုက်ကြိုက်ပြီးတော့ကြာနေတာပဲမတိုင်းမတိုင်းမဇ္ဈိယအာယုန်နဲ့အတိဟာတွဲတွဲကြည့်ဖြစ်နေတယ်မဇ္ဈိယအာယုန်နဲ့မှတ်ပြီးတဲ့နာဒီယုံနာတကူဟာအတွဲလိုက်တွဲလိုက်တစုံတစုံဖြစ်နေတယ်ပုဂ္ဂိုလ်သားတွားရဲ့လို့ပဲရှိနေမလို့ဒီယုတ်ကလေးနဲ့ဒီစိတ်ကလေးဒီနှကူတည်းပဲတွဲတွဲပြီးဖြစ်နေတာဒါလေးတွေကိုတော့ကြာရင်ကိုယ်တိုင်းပဲတွေ့တော့ပါလိမ့်မယ်ကောင်းတဲ့ပိန်တယ်လို့မှားရင်မှားရင်ယုံနဲ့နာနှစ်ခုတခြားစီ क्वे လာတယ်။ကောင်းတယ်လာတယ်ယုံနဲ့ကောင်းတယ်လို့သိတဲ့စိတ်ကလေးပိန်ကြသွားတယ်ယုံနဲ့ပိန်တယ်လို့သိတဲ့စိတ်ကလေးဒီလိုယုံနဲ့နာနှစ်ခုနှစ်ခုဟာတွဲကနေတွဲကနေတစုံတစုံခိုက်ခိုက်ပြီးကြာနေတာကိုကိုယ်တိုင်ပဲပိုင်းချပြီးသိလာမယ်။အဲဒီတော့မှတ်တိုင်းမှတ်တိုင်းဟာမှတ်သိစရာယုံတရားကတစ်မျိုးမှတ်သိနေတဲ့နာတရားကတစ်မျိုးယုံနဲ့ဒီနံဒါလေးနှစ်ခုရှိတာပဲလို့ကိုယ်တိုင်ညာနဲ့ကိုရှင်းပြီးပြီလာပါလိမ့်မယ်အဲ့ဒါဟာနာယုတ်ကိုပိုင်းခြားသိတဲ့နာမရူပပရိစ္ဆေညာနဲ့သူဟာဝိပဿနာညာတွေရဲ့အစပဲသူကချိုးကြလာဖို့ရည်ကြီးတယ်အဲဒီကနောက်ဆက်ပြီးမှနေလို့ရှင်တော်ကြတော့သမာဓိညာတွေကသူ့ရဲ့အာကောင်းပြီးတော့လာတယ်အဲဒီခါကျတော့မှနေရင်းနဲ့ပေါ်ပေါ်ပြီးတော့တခဏချင်းပြုတ်ကိုသွားတာတွေကိုကိုယ်တိုင်တွေ့ရတယ်အဲဒီတော့ပေါ်ပြီးတော့ကြောက်သွားလို့မမြင်တဲ့တရားတွေကြီးတယ်ပဲလို့ရှင်မရင်သဘောကျပြီးတော့လာတယ်အဲ့ဒါဟာအိသံဥပဒနာညာပဲဒါကြတော့ပေါ်ကြီးကြောက်ချင်တဲ့ဆင်းရဲတွေကြီးပဲလို့ဒီလိုလဲထင်လာတယ်အဲ့ဒါကဒုက္ခဥပဒနာညာပဲပြီးတော့ကိုယ်ထဲမှာခံခဲ့တာတွေကလည်းပဲအမြောက်များတွေ့ရတော့ဆင်းရဲစုဝေးကြီးလို့လည်းပဲထင်ပြီးတော့လာတယ်အဲ့ဒါလည်းဒုက္ခဥပဒနာညာပဲပြီးတော့မှတ်ရတဲ့ယုံနာတွေကကိုယ်လိုတိုင်းဘာမှမဖြစ်ဘူးသူသဘောအတိုင်းသူဖြစ်ပြနေတဲ့သဘောတရားတွေကြီးပဲအဲ့ဒါတွေကိုကြီးတွေ့နေရတော့အစိုးမရတဲ့တရားတွေပဲပုဂ္ဂိုလ်သားတော်ကမဟုတ်တဲ့သဘောတရားတွေပဲလို့ဒီလိုလည်းပဲမှတ်နေရင်သဘောကျကြပြီးသွားတယ်အဲ့ဒါကတော့အနတ္တဥပါဒနာညာပဲဒီအနိစ္စဒုက္ခအနတ္တအသိဉာဏ်တွေကောင်းကောင်းပြည့်စုံသွားတဲ့အခါမှာဒီလိုရှုမှတ်နေရင်တည်းကပဲနိဗ္ဗာန်ကိုရောက်သွားတယ်ဒီတုန်းကတရားညာနာပုဂ္ဂိုလ်တွေနိဗ္ဗာန်ကိုသွားကြတယ်ဆိုတာလေဒီဥပဒနာလမ်းကကြီးသွားတာပဲဝိပဒနာမပါဘဲနဲ့နိဗ္ဗာန်ကိုမသွားနိုင်ဘူးဉာဏ်နာနေရင်မဲ့ဖို့နိဗ္ဗာန်ကိုရောက်သွားတယ်ဆိုတာတွေလည်းနည်းနည်းတော့ရှုမှတ်သွားသေးတာပဲဒါကြောင့်ဝိပဒနာဆိုတာအာလုံးသောဖျာယနာရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားတဲ့နိဗ္ဗာန်လမ်းကကြီးတဲ့ဝိပဒနာဆိုရင်သတိဉာဏ်၄ပါးတည်းကတဘာဝတော့မဟုတ်ချက်ပါဝင်နေတာပဲဒါကြောင့်သတိဉာဏ်ဆိုတာလေအာလုံးသောဖျာယနာရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားတဲ့နိဗ္ဗာန်လမ်းကကြီးတဲ့အခုဘုရားအထုံးမဲ့ယောဂီပုဂ္ဂိုလ်တွေဟာအဲ့ဒီဘုရားယန္တာရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားထားတဲ့နိဗ္ဗာန်လမ်းကြီးပေါ်မှာရောက်လာကြတယ်လို့မှတ်ရမယ်။မေတ္တရားဘုရားနိဗ္ဗာန်တရားကိုရပါလို့ရည်လို့ဆုတောင်းပြီးပြုထားတဲ့ကုသိုလ်ပါရမီတွေရှိနေလို့မေဘုရားနိဗ္ဗာန်ကိုခုပွားမှာပဲ
ရလိုက်တဲ့ပါရမီကံပြည့်စုံနေလို့ဘုရားရဏအရိယပုဂ္ဂိုလ်တွေသွားထားတဲ့ဝိပဒဝိပဒနာလမ်းမကြီးပေါ်မှာငါတို့ခုရောက်လာကြတယ်လို့အောင်းမိကြရမယ်ဝမ်းမြောက်ဝမ်းသာလေးရှိကြမယ်ဒီလမ်းမကြီးအစဉ်တိုင်းရှားအောင်ပြီးသွားလို့ရှိရင်ဒီကဘုရားရဏအရိယပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့သမာဓိညာအထူးတွေကိုကိုယ်တိုင်တွေ့သွားတော့မှာပဲဘယ်တော့မှမတွေ့ဘူးသေးတဲ့စိတ်တည်ခြင်းမှုသမာဓိတွေကိုလည်းတွေ့ရမယ်အဲဒီသမာဓိကြောင့်ဖြစ်ပေါ်လာတဲ့တရားရပါဘူးတွေဘာမြောက်ဝမ်းသာစရာတွေလည်းအကောင်းတွေကိုလည်းအများကြီးပဲတွေ့သွားမယ်ပြီးတော့ဒုတိယနာတရားတွေနိစ္စဒုက္ခနာတသဘောတရားတွေကိုလည်းပဲကိုယ်ပိုင်ညာနဲ့ပဲတွေ့ပြီးတော့ပြီးသွားမယ်အဲဒီအသိဉာဏ်တွေပြည့်စုံတဲ့အခါမှာဘုရားရဟန္တာအရိယာပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့မေတ္တရားဖို့တရားနိဗ္ဗာန်တရားတွေဆိုတာကိုမျက်မှောက်တွေ့ပြီးပြီးသွားမယ်အဲ့ဒါမကြတော့ဘူးခုအားထုတ်နေတဲ့ရပိုင်းအတွင်းမှာပဲတွေ့သွားမယ်တစ်လအတွင်းရ20အတွင်းမှာလည်းတွေ့သွားနိုင်တယ်15ရက်အတွင်းမှာလည်းတွေ့သွားနိုင်တယ်ပါရမီအမနာထုတဲ့တပုသလင်မှာဆိုရင်တော့ခုနှစ်အတွင်းမှာတော့တွေ့သွားနိုင်ပါသေးတယ်။ဒါကြောင့်ဘုရားရဏအရိယပုဂ္ဂိုလ်တွေတွေ့သိထားတဲ့မေတ္တရာဖို့တဲ့နိဗ္ဗာန်တရားတွေကိုဒီခု15ရက်ရက်20တွင်တလအတွင်းမှာပဲအေကံရောက်ရမယ်လို့ယုံကြည်သိကြပြီးထားကြရမယ်။အဲဒီမေတ္တရာဖို့တဲ့နိဗ္ဗာန်တရားတွေကိုလည်းမျက်မှောက်ဆက်ရောက်ပြီးတော့ဘယ်ကြစင်းတဲ့တက္ကရာတွေဝိသိကိစ္စာတွေကင်းလို့ဘယ်တန်မြာကြီးမှလွံ့မြောက်သွားပြီးတော့မယ်။တန်မြာလုံးလျှောက်ပြီးတွေ့သွားမယ်။ဘယ်စင်းရည်မှဘူရီယာတို့အာထုံနေတဲ့ရပိုင်းလေးအတွင်းမှာမကြာကြီးနှွဲ့မှာပဲဧကမုတ်ချက်လွံ့မြောက်သွားပြီတော့မယ်လို့ယုံကြည်သိကြပြီးတော့ကြိုးစားအထုတ်ကြရမယ်။အပြည့်အစုံကြိုးစားအထုတ်နိုင်ကြ၍ဘုရားရဏအရိယာရှင်များတို့မျက်မှောက်တွေ့သိရသောနိဗ္ဗာန်တရားကိုမညာပုညာဖြင့်လင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။